တေစီတံဗုဒ္ဓစိတ္တေနသာရိပုတ္တေနဇာပတံအာဝိဓမ္မိကဝေညူဟိအဝိဓမ္မံနမမဟံဒေစီတံဗုဒ္ဓစိတ္ထေနဒေစီတံဗုဒ္ဓစိတ္ထေနသာရိပုတ္တေနဇာပတံသာရိပုတ္တေနဇာပတံအာဝိဓမ္မိကဝေညူဟိအာဝိဓမ္မိကဝေညူဟိအဝိဓမ္မံနမမဟံအဝိဓမ္မံနမမဟံဒီလိုဟာသွားဝရပြောတဲ့အခါမှာစိတ်ကိုအဓိကထားထားပြီးတော့ပြောတာစိတ်ရဲ့စေတသိက်ရဲ့ယုတ်နိဗ္ဗာန်ကတော့တော်ကြီးပြောစရာမရှိဘူးအဲဒီစိတ်စေတသိက်ယုတ်တွေချုပ်သွားရင်ဒါနိဗ္ဗာန်လို့ခေါ်တာပဲအဲလိုဆိုတော့နိဗ္ဗာန်ကသိပြောစရာမရှိဘူးစိတ်စေတသိက်ယုတ်ဒါတွေကိုပြောနေတာအဲ့ထက်မှလည်းစိတ်ကအဓိကထားပြီးတော့ပြောတယ်အဲတော့အာယုံကိုယူတတ်တဲ့သဘောကိုစိတ်လို့ခေါ်တာတနည်းအားဖြင့်အာယုံကိုတိတက်တယ်သဘောတိတယ်အာယုံယူတယ်အဲ့ဒါကိုစိတ်လို့ပြောတယ်စိတ်ဖြစ်ပြီဆိုရင်စိတ်နဲ့အတူတွဲပြီးတော့စေတသိက်တွေလည်းဖြစ်တယ်စေတသိက်ဆိုတာကစိတ်နဲ့အတူဖြစ်တဲ့သဘောဒီမှာလောဘတို့ဒေါသတို့မောဟတို့ပညာတို့ဉာဏ်တို့ပညာဉာဏ်ဝေဒနာခံစားချက်တို့ကမာကဒီအပြီးတော့မဟာကိုမလေ့လာဘူးဆိုရင်အဲ့ဒီစိတ်နဲ့စေတသိက်ကိုမကွဲဘူးဖြစ်တယ်။အများကြီးစေတသိက်တွေကိုစိတ်လို့ထင်တယ်ပေါ့။အဲ့တော့ခံစားတယ်ဆိုတဲ့သဘောလေးကဝေဒနာသဘောလေးစိတ်ကမခံစားဘူးသူက။သူကသူသိုံနေတယ်အာယုံတစ်ခုကိုသူယူလိုက်တာ။ကောင်းဆောင်ပြီးတော့အာယုံကိုယူလိုက်တယ်။အဲ့ဒီစိတ်ဖြစ်တဲ့အခါမှာဝေဒနာဆိုတဲ့သဘောလေးပါလာတယ်။အဲ့ဒီဝေဒနာကခံစားတယ်ခံစားတယ်ဆိုတော့အကောင်းအဆိုးကိုခွဲခြားသိတဲ့သဘောလေးပဲကောင်းရင်ကောင်းတယ်ဆိုးရင်ဆိုးတယ်ဆိုတော့သူကသိသွားတယ်အဲ့ဒါကိုခံစားတယ်လို့သုံးလိုက်တာဆိုတော့စိတ်ကကောင်းမှန်ဆိုးမှန်သူမသိဘူးအာယုံတစ်ခုကိုယူလိုက်တာပဲရှိကောင်းဆောင်တယ်ဒါဝေဒနာကအဲ့ဒီအာယုံကောင်းသလားဆိုးသလားခံစားလိုက်တာတင်ညာကြတော့အရာကိုမှတ်လိုက်တာဒီစိတ်ကယူလိုက်တဲ့အာရုံကဘာအာရုံလဲအဲ့လိုမှတ်လိုက်တာတင်ညာအဲ့ဖတ်တာကထိလိုက်တာအဲ့ဒီအာရုံနဲ့စိတ်ကိုထိမိအောင်သူကလှုပ်သေးလိုက်တာဖတ်တာအဲ့တော့ကိုကစိတ်ကနေအာရုံယူလိုက်တဲ့အခါမှာဒီဖတ်တာကပါမစိတ်ကအာရုံပေါ်ကိုရောက်သွားပြီးတော့ထိမိသွားကြတဲ့ကြာကံအနေနဲ့ဒီဥမာအနေနဲ့ပြောရင်လူနှစ်ယောက်ဆုံကြမယ်ဆိုရင်ကြာကံတစ်ယောက်ကမိတ်ဆက်ပေးလိုက်တယ်အဲ့လိုဆိုတော့တဘာဝ၃ခုဖြစ်တော့လူက၂ယောက်ငါကလူစိတ်၂ယောက်အဲ့လူစိတ်၂ယောက်တို့ကိုသိတဲ့လူတစ်ယောက်ကနေကြာခံပြီးတော့မိတ်ဆက်ပေးလိုက်တယ်အဲ့မိတ်ဆက်ပေးလိုက်တဲ့ဟို၂ယောက်ကသိသွားတယ်အဲ့ဒီသဘောပဲဒီအာယုံကအာယုံတတ်တယ်စိတ်ကစိတ်သက်သက်အဲ့ဒီအာယုံနဲ့စိတ်ကိုထိပေးလိုက်တာကိုဖတ်တာလို့ခေါ်တယ်ဖတ်တာမပါပဲနဲ့ဒီစိတ်ကအာယုံကိုသွားမထိဘူးအဲ့တော့ဒီဖတ်တာသဘောတွေဘာတွေကိုပြောလို့အများအားဖြင့်ဒီလိုအပြည့်အစုံမလေးလာဘူးဆိုရင်မသိဘူးပေါ့တော့စိတ်ပဲသိနေကြတယ်အဲ့တော့စိတ်ကခေါင်းဆောင်လိုက်တဲ့အခါမှာသူနဲ့တွဲပြီးတော့ခုနဖတ်တာဆိုတဲ့အာယုံနဲ့စိတ်ကိုထိပေးလိုက်တဲ့သဘောလေးပါတယ်သူပါလို့အာယုံကအာယုံအပေါ်ကိုစိတ်ကရောက်သွားတာထိသွားတာသိသွားတယ်အဲ့ဒီမှာစိတ်ကအာယုံကိုအဲ့လိုသိတဲ့အခိုက်အာယုံယူတဲ့အခိုက်လေးပါပဲ
ဝေဒနာဆိုတဲ့သဘောတရားလေးပါတယ်စိတ်နဲ့အတူတူတွဲပြီးတော့ဝေဒနာဆိုတဲ့ခံစားတတ်တဲ့သဘောလေးတကောဆုခွဲခြားတတ်တဲ့သဘောလေးအဲတော့ဝေဒနာပါတယ်ဒီကပညာလည်းပါတာပညာအဲ့ဒီအကောင်းဆုံးဝေဒနာကနေခွဲခြားပြလိုက်တဲ့အခါသူကမှတ်လိုက်တာအဲတော့ဒီဝေဒနာတို့ဘာလို့ခဏဖတ်တာတို့ကျတော့သိမသိတာဝေဒနာတော့နည်းနည်းသိတာပေါ့လေခံစားရတဲ့ဆိုတော့အဲပညာကျတော့ပိုသိတာပါပညာကောင်းနေလေအမှတ်ရလေစိတ်ကအမှတ်ရတာပေါ့ပညာကအမှတ်ရအဲတော့အဲ့ဒီပညာကအားကောင်းပြီဆိုလို့ရှိရင်သူမှတ်ထားလိုက်လို့ရှိရင်မပြောက်တော့ဘူးနောက်ထပ်ဒီအာရုံတစ်ခုထပ်တွေ့ရင်ဒါပါလဲဆိုတာသိတာပြောစာတစ်ခုကိုကြက်ထားလိုက်လို့ရှိရင်လည်းကိုလေ့လာတဲ့ပညာရတစ်ခုအဲတင်ညာမှတ်လိုက်တာအဲဒီတင်ညာအမှတ်နဲတဲ့သူစိတ်ဖြစ်တိုင်းဖြစ်တိုင်းတော့သူကတင်ညာပါတယ်သူတို့သူ့ရဲ့စွမ်းရည်တက်ပြီအာခေါင်းမကောင်းအဲ့ဒါကွာတော့တင်ညာအာခေါင်းလို့ရှိရင်သူကမမေ့တော့ဘူးမှတ်တယ်နောက်ထပ်အာရုံတစ်ခုတွေ့ထားလိုက်ပြီပညာရတစ်ခုကိုသင်ထားလိုက်ပြီဆိုရင်နောက်ထပ်မမေ့တော့ဘဲနဲ့ဒါကပြန်ပြီးတော့ပညာမှတ်မိတယ်နောက်ထပ်ကစေရနာကသွားနေပြီးတော့တိုက်တွန်းပေးတယ်စိတ်ကလည်းစေလို့ကိုအာရုံယူနေအောင်လုပ်ထန်တာကလည်းပဲအဲ့ဒီစိတ်နဲ့အာရုံကိုဖြည့်ပေးနိုင်အောင်မင်းကလုပ်ဝေဒနာကမင်းအာယုံရဲ့အရာတော်ကိုခံစားနိုင်အောင်မင်းလုပ်။ပညာနဲ့မင်းလုပ်ကိုမှတ်မှတ်သားသားဖြစ်အောင်မင်းကကောင်းလုပ်ဆိုပြီးတော့အဲ့ဒီဒီစေရနာသဘောလေးကသူကတိုက်တွန်းပေးနေတယ်။ဒါအဲ့ဒီစေရနာမပါဘူးဆိုရင်ခေါင်းသားတဘာဝတွေအစိတ်ကလည်းစေရလုပ်ကိုကောင်းလုပ်ချင်မှလုပ်။ပေါ်မဆတာဖြစ်နေတယ်။ဖတ်တာလည်းပဲသူလုပ်တယ်မလုပ်ဘူးနဲ့ပေါ်မဆတာဖြစ်နေတယ်။အဲ့ဒါကိုစေတနာကတွန်းပေးတာ။ဒါကြောင့်အဲ့ဒီအလုံးလုပ်တဲ့အခါမှာစိတ်နေပါလေအလုံးတော့အဲ့စေတနာကအတက်ကြွဆုံးပဲသူအလုံးလုပ်တာ။ဘာကြောင့်မလို့ကံကိုအရာကောက်တဲ့အခါကျတော့အဲ့ဒီစေတနာကိုအရာကောက်တာ။သူအလုံးလုပ်စင်ပါလေပဲသူကတိုက်တဲ့တွန်းတော့နဲ့ကြံနဲ့သူနဲ့လုပ်ဖို့ခိုင်ပဲဒီကိုတက်တက်ကြွကြွဖြစ်အောင်သူကနေတော့တိုက်တွန်းပေးတယ်။နောက်တစ်ချိန်ကျတော့လည်းသူကလည်းအကျိုးပေးဦးမယ်ဆိုပြီးတော့ဘာလို့လဲသူကထက်တန်နေလဲစိတ်လေးဖြစ်တော့သူရဲ့တတ္တိကအမတန်အားကောင်းတယ်ဒီတတ္တိကကုန်မသွားဘူးသူရဲ့တတ္တိကဒါကြောင့်အဲ့ဒါကိုကံလို့ခေါ်တာစေတနာလေးကိုနောက်တစ်ခါဇီဝိတ္တေတေဆိုတဲ့စေတသိက်လေးပါနာတက်လို့ခေါ်တယ်တကယ်လို့အဲ့ဒီဇီတာဆိုတဲ့နာမ်သက်လေးမပါဘူးဆိုရင်ခုနစိတ်ကလည်းအသေးကြီးဖြစ်နေတယ်ဝေဒနာတို့ပညာတို့ဖတ်တာတို့အသေးကြီးဖြစ်နေတယ်အဲ့ဒီနာမ်သက်လေးခေါ်တဲ့ဇီဝိတ္တေတဲ့စေတသိက်လေးကသူကိုယ်တိုင်ကအသက်ရှင်တယ်ရှင်ပြီးတော့သူများတွေကိုလည်းသူနဲ့အတူတူဖြစ်ဖက်စေတသိက်တွေစိတ်တွေကိုလည်းရှင်သာအောင်သူကနေပြီးတော့ကူညီပေးနေတယ်ထောက်ပံ့ပေးနေတယ်အဲ့တော့ဇီဝတ္တလို့ခေါ်တယ်။နာသက်လို့ခေါ်တယ်။စိတ်ဖြစ်တိုင်းသူပါတယ်။နောက်ဧကကတာဆိုတဲ့စေတသိက်လေးတစ်ခုပါတယ်။အဲစိတ်ကိုဖြာမများပဲနဲ့ဟိုရောက်ဒီရောက်ဟိုအာယုံရောက်လည်းဒီအာယုံရောက်လည်းအဲ့လိုမရောက်တော့။တခါဖြစ်ရင်ဒီအာယုံအပေါ်မှာပဲဖြစ်နေရတယ်။အာယုံတစ်ခုအပေါ်မှာကြာနေရတယ်။အဲ့ဒါကိုဧကကတာလို့ခေါ်တယ်။တကယ်လို့ဧကကတာများမှာပါလို့ရှိရင်စိတ်ဓာတ်ဒီအာရုံတစ်ခုတည်းကိုမယူနိုင်တော့ဘဲနဲ့တခြားကိုရောက်သွားလိမ့်မယ်။အဲမရောက်နိုင်အောင်သူကအင်ဂျက်တာလေးရဲ့လောက်ချပေးထားလိုက်တာပေါ့ဒီအာရုံဒီမှာပဲထားမယ်စိတ်ဓာတ်တခြားမသွားနဲ့အဲ့လိုပြောလိုက်တယ်။နောက်အဲ့ဒီဟာကိုအင်ဂျက်တာနဲ့တည်းမလုံလောက်ဘဲနဲ့မနတိကာရဆိုတဲ့သဘောတရားလေးကအဲ့ဒီစိတ်ကိုအာယုံထဲကိုရောက်တော့တို့မို့အာယုံကိုစိတ်ထဲရောက်တော့ခဲတဲ့ဝင်ဝင်ကက်ကက်ညီညီနဲ့ဖြစ်သွားတော့လှုပ်ပြလိုက်တာမနတိကာရအဲကြောင့်စိတ်ဖြစ်တဲ့ဖြစ်တဲ့အဲ့ဒီခုနှစ်ခုဟာအမြဲတမ်းပါ
ခန္ဓာလို့ခေါ်တဲ့အာယုန်နဲ့စိတ်ကိုတွဲဆက်ပေးလိုက်တဲ့ထိပေးလိုက်တဲ့သဘောတရားလေးပါတယ်ဝေဒနာလို့ခေါ်တဲ့ဒီအာယုန်ကိုခံစားတဲ့သဘောလေးပါတယ်သင်ညာလို့ခေါ်တဲ့အဲ့ဒီအာယုန်ကိုမှတ်လိုက်တဲ့သဘောလေးပါတယ်စေရနာလို့ခေါ်တဲ့အဲ့ဒီသူတို့လုံးဖို့ကြိုင်ပဲအဲ့ဒီစိတ်စိတ်တိတ်တွေကိုတွန်းပေးတဲ့တိုက်တွန်းပေးတဲ့သဘောလေးပါတယ်စေရနာနော်အဲ့ဒီတရားတွေအကုန်လုံးရှင်းတမ်းနေအောင်ထုတ်ပေးတယ်ဇီဝိတ္တံတွေလို့ခေါ်တဲ့နာသက်တရားလေးပါတယ်နော်ဧကကတာအဲ့ဒီစိတ်တစ်ခါဖြစ်လို့ရှိရင်ဒီအာယုတစ်ခုပဲဖြစ်အောင်ခြားပေးလိုက်တယ်ဧကကတာဒါလေးပါတယ်နော်အဲ့လိုအာယုတစ်ခုတည်းရောက်ပြန်လည်းပဲအပေါ်ရန်ချောလေးပုံနဲ့အတွင်းနဲ့ကိုစိတ်ဝင်သွားတော့အဲ့ဒီစိတ်ထဲကိုရောက်တော့ဒီအာယုံကစိတ်ထဲကိုရောက်တော့လုတ်ပြလိုက်တယ်မနတိကာရနှလုံးသွင်းလို့ဒီလိုခေါ်တယ်ဗမာမနတိကာရနှလုံးသွင်းနှလုံးသွင်းလို့ပြောတယ်ဒါကြောင့်သူ့အလုပ်သူဆိုင်ရာဆိုင်ရာအလုပ်ကိုလုပ်တယ်အဲ့ဒီခုနှစ်ခုကအများအပြားစိတ်ဖြစ်နေပါကျန်တဲ့စေတေတွေကဘုမာလောဘသဘောလေးဝင်လာလို့လိုချင်တဲ့သဘောလေးဝင်လာရင်လောဘလေးပါလာပြီစိတ်ကိုဆိုးအောင်လို့လှုပ်အောင်လှုပ်တတ်တဲ့ဒေါသတွေတစ်ခါတည်းအပါလာမယ်စသဖြင့်ကြံတဲ့စေတသိက်တွေကသူ့ဆိုင်ရဆိုင်ရအာရုံလိုက်ဖြစ်ပုံအလိုက်ကိုလိုက်ပြီးတော့မှကြံတာတွေကဖြစ်လာတယ်နော်ဒီခုနှစ်ခုကတော့အများအားဖြင့်ဘယ်စိတ်မျိုးဆိုဖြစ်တယ်အဲ့ဒါလေးတွေကိုဘုံတို့သွားပေါက်ဖို့လိုတာဒီသူ့သူ့သူမြတ်စွာဘုရားပြောတာလို့ရှင်းပြသွားတာပေါ့။ဟောအဲ့ဒါလေးတွေသိပြီးတော့အော်ဒီလိုတွေစုပေါင်းတော့အလုံးလုံးနဲ့စိတ်ကဥဆောင်တော့ဉာဏ်နဲ့စေတသိက်ခုနှစ်ခုအများနဲ့ပူပေါင်းတော့အလုံးလုံးနေတယ်။အဲသူ့နဲ့တိုးလာမယ်နောက်ကလောဘဖြစ်တိုင်းတော့စိတ်တွေဖြစ်သွားအောင်လောဘတွေအလုံးပြီးလိုက်။အလိုချင်စိတ်ဖြစ်သွား။လောဘမူလစိတ်ဆိုတော့သာဖြစ်အလိုစေတသိက်တွေအလုံးလုံးသွားတယ်။သူဆိုင်ရ။အဲ့တော့အဲ့ဒီစိတ်ကိုနားလည်ဖို့လိုတယ်။စေတသိက်တွေအထူးအဖြစ်နားလည်ဖို့လိုတယ်။အဲသူတို့စိတ်နဲ့စေတသိက်ဖြစ်ပြီးဆိုရင်ရုပ်တရားနဲ့ပါလာတယ်။အဲ့ခုဘောဟောတာကြောင့်မလို့စိတ်သဘောလေးတွေပြောတယ်။စေတသိက်သဘောလေးတွေပြောပြီးတော့ဒီတိနာတာဘာစတနာဥစ္စာတာယုံဆိုတဲ့ဒီစိတ်လမ်းပေါ်နေပြီးတော့လမ်းလျှောက်ပြီးတော့စိတ်နဲ့လမ်းလျှောက်ပြီးတော့တပြောနေတာဒါလေးတခုကြိုက်တာပြီးတော့အဲအဲ့ဒီမှာဒီစိတ်တွေပါရင်စေတသိက်တွေပါလာပြီအဲ့မှာအစတော့ကဒီလိုပြောခဲ့တယ်ဥပမာပစ္စတော်တော်ဝန်ဆန်းဆိုလို့ရှိရင်စိတ်ပေါင်းဘလောက်စေတသိက်ပေါင်းကဘလောက်ဥပမာစက္ခုဝိညာဉ်ဆိုရင်ခုနခုနှစ်ခုပါနေမယ်ဒါပစ္စတော်တော်ဝန်ဆန်းလို့ကျတော့ဆင်ခြင်းတဲ့သဘောလေးဆိုတော့အဲ့ဒီစေတသိက်ခုနှစ်ပါအပြင်ဟိုဝိတ္တပါလာမယ်ဥစ္စာရပါလာမယ်အတိမောက္ခပါလာမယ်ဝိတ္တဆိုတာကစင်စားတဲ့သဘောလေးဒါပစ္စတော်ရောဥစ္စာတို့ကအာယုန်တစ်ခုကိုသူကဆင်ញင်လိုက်တာကိုဆင်ញင်လို့ရှိရင်သူကစင်စားတဲ့သဘောလေးပါလာပေါ့ဝိတ္တစင်စားယူနေမကဘဲနဲ့သုံးသက်ပုံလေးပါတယ်ဝိစားနောက်ကအဲ့ဒီအာယုကိုဆုံးဖြတ်တတ်တဲ့အတ္တိမောက္ခဆိုတဲ့သဘောလေးပါ။အဲ့တော့ပြစ္ဆောတော်ကဝိဇ္ဇာဆိုလို့ရှိရင်အဲ့ဒီခန္ဓာခုနှစ်ခုအပြင်စေတသိက်ခုနှစ်ခုအပြင်သုံးခုတိုးသွားတာပေါ့။အဲ့လိုလေးတွေသူတဘာဝဥညာချောပြရတယ်လို့တစ်ခုတစ်ခုစိတ်တစ်ခုတစ်ခုမှာစေတသိက်ပေါင်းဘယ်လောက်ရှိနေတယ်။သူ့လို့သူဘယ်လိုလုပ်နေကြတယ်။တကယ်လို့မြတ်ပြစ္ဆောတော်ဝိဇ္ဇာဆိုတဲ့စိတ်လေးကခုနပန္တဝေဒနာစားတဲ့ခုနှစ်ခုသာပါပြီးတော့ဝိတက်ဆိုတဲ့သဘောလေးမပါဘူးဝိစာရဆိုတဲ့သုံးတတ်တဲ့သဘောလေးမပါဘူးဒီမောက္ခဆိုတဲ့ဆုံးဖြတ်တဲ့သဘောလေးမပါဘူးဆိုရင်သူကဘာထူတော့မလဲခုနစကုလနဲ့အတူတူပဲဖြစ်နေပါ့မလားစေတသိက်ခုနှစ်ခုနဲ့ဆိုရင်ဒါဆင်းရဲနေဆိုတဲ့အဆင့်ကိုသူကရောက်မလားအဲဒီစေတသိက်ကမပါဘူးအဲစေဝင်သားကိုကောင်းတယ်ဘုန်းတို့တကယ်ဟိုစေဝင်သားကြည့်ပါဒီလိုများစွာပြရအဲ့လိုတစ်ခုစီတစ်ခုစီစေတသိက်တွေကို52မျိုး
သူ့လက္ခဏာသူ့သဘာဝနဲ့ပြောပါတယ်အဲကြောင့်အဲ့ဒီစေတသိက်ကိုလည်းသိချင်ရလေ့လာမှုလိုတယ်နောက်အဲ့လိုစေတသိက်တွေစိတ်တွေဖြစ်လာပြီးတဲ့အခါမှာရုံးနေရလည်းမကင်းနိုင်မကင်းနိုင်ဘူးဆိုတာကဥပမာစကုဝိညာဉ်ဆိုလို့ရှိရင်သူကမျက်စိဆိုတဲ့စကုပတာရယုတ်လေးစကုတ္တရာယုတ်လေးစကုဝတ္ထုယုတ်လေးကိုမိပြီးတော့မှဖြစ်လာမိတယ်ဆိုတာကဟိုနိုင်ရန်ကိုကြောနဲ့မိတယ်ဆိုအဲ့လိုမိတာမျိုးမဟုတ်ဘူးဒါရှိမှဒါဖြစ်တယ်သူမရှိရင်သူမဖြစ်ဘူးဆိုတဲ့အကြောင်းအကျိုးတဘာဝလေးဆက်ဆက်နာကိုပြောတာအဲ့တော့ဒါလည်းပဲသိနိုင်တာပေါ့ဥပမာမျက်စိမရှိတဲ့သူကဘယ်လိုလုပ်မြင်လဲမျက်စိကယုတ်တဘာဝအာယုံကနေပြီးတော့ခန္ဓာရူပယုံကသူ့ကိုလာခိုက်လိုက်တာတိုက်လိုက်တာတိုက်လိုက်ခိုက်လိုက်တဲ့အခါကျတော့တကယ်လို့များအဲ့ဒီမျက်စိအကြည်တန်လေးမပါတော့ဘူးဆိုရင်မြင်တယ်ဆိုတော့စိတ်လေးကဘယ်လိုမှဖြစ်မလာဘူးဘာလို့လဲမျက်စိအကြည်တန်မရှိတဲ့အတွက်ကြောင့်မျက်လုံးပုံစံကြီးရှိရင်ရှိမယ်ဒါပေမဲ့လို့မျက်စိအကြည်တန်မပါဘူးဆိုရင်မိစရာအကြောင်းတရားဖြစ်တဲ့မျက်စိမရှိတဲ့အတွက်ကြောင့်မြင်သိတဲ့စိတ်လေးဆိုတဲ့စကုဉ္စစိတ်လေးကဖြစ်လို့မရဘူးဒီလိုသောတာလို့ခေါ်တဲ့သောတာပတာသောတာထွာတာသောတာဝတ္ထုနာနာအကြည့်တည်းသူရှိမှကြားတယ်ဆိုတဲ့ကြားသည့်စိတ်လေးကဖြစ်လာအဲ့လိုမရှိမဖြစ်ဖြစ်တာဟုတ်တာမိရတယ်လို့ပြောတာသူရှိမှသူဖြစ်နိုင်အဲ့တော့သကုဝိညာဉ်လို့ပြောလိုက်တာနဲ့ကိုကဩဒီနေရာမှာသကုပတာရာယုတ်လေးရှိနေတယ်အဲ့ဒီယုတ်လေးရှိမှမြင်သိစေလေးရသူ့ကိုအမိပြုပြီးတော့သူ့ကြောင့်မဟုတ်ဘူးသူရှိလို့ဖြစ်လာတယ်ဒီလိုသဘောမျိုးဤသူသကုသောတာကာနာဇင်ဟောကာယဆိုပြီးတော့အဲ့ဒီစနေရာမှာငါယုံငါမျိုးဒါလေးကိုသဘောပေါက်အောင်ဟောကြည့်လိုက်ရကြည့်ပြီးတော့ဘောရှင်တော်ကပြောခဲ့တယ်တကယ်တကယ်ယုတ်တယ်ကိုတကယ်စမ်းစစ်လို့ရှိရင်သကုလို့ဆိုတဲ့ယုတ်လေးတစ်ခုဟာသူ့တစ်ခုတည်းတည်းဖြစ်လို့မရအဲ့တော့ဉာဏ်နဲ့ယုတ်ရှိခုကိုအခြေခံတော့သူကဖြစ်လာယုတ်ရှိခုကတော့ခွဲလို့မရဒါတော့ပထဝီအာဘောတေဇောဝါယောလို့ခေါ်တယ်မြေကြီးမိလေဒီယုတ်ပင်မဖြစ်တဲ့ဘာဘုံယုတ်လေးပါသူတို့ကအမိပြုတော့ကြံတဲ့ယုတ်တရားဖြစ်နေရအဲ့အခြေကားဖြစ်အဲ့ဒီတက်ကြီးလေးပါလို့ခေါ်တယ်မာဘုံလေးပါပေါ့အဲမာဘုံလေးပါဖြစ်ပြီဆိုရင်ဝန္နလို့ခေါ်တယ်အစင်တက်လေးပါဘုမာယုတ်လေးပေါ့ဒါကြောင့်လို့ယုတ်တရားလို့မြင်လို့ရအကယ်လို့ဝန္နတက်လေးအစင်းတက်လေးရူပါယုံယုတ်လေးမပါဘူးဆိုရင်ယုတ်ကိုမြင်လို့မရတော့ဘူး။ပထဝီကိုမြင်လို့မရဘူး။အာဘောမြင်လို့မရဘူး။ဒေဇောမြင်လို့မရဘူး။ဝါယောမြင်လို့မရဘူး။ဘုံတို့သဘာဝကိုကြည့်လို့ချင်းကိုကမြေကြီးမြင်ရတယ်မြေကြီးကိုပထဝီကဒါမြေကြီးပဲ။မြေကြီးနဲ့တူလို့မာတယ်ပျော့တယ်ဆိုတဲ့သဘာဝလေးကိုပထဝီလို့နာမည်ပေးတာ။တော့အများစုဘုံတို့တည်နာမြေကြီးဆိုတာကြီးတည်မြေကြီးဒီဓာကြီးကိုပထဝီလို့ထင်တော့မြေကြီးကိုမြင်လိုက်တယ်မြင်လိုက်တော့ဒီမြေကြီးကအရောင်မျိုးမျိုးရှိတယ်အဲ့ဒီအရောင်ကိုမြင်တာမြေကြီးကိုမြင်တာမဟုတ်ဘူးအဲ့တော့မြေကြီးကပျော့တယ်မာတယ်ဆိုတဲ့သဘောတရားလေးပဲတော့လက်နဲ့စမ်းကြည့်လိုက်ရင်တော့ပျော့တယ်မာတာတော့ထင်မိတာမဟုတ်ဘူးဒါပေမဲ့မြင်လို့မရဘူးအဲ့ဒီပထဝီမြင်လာကကောဝေါနာတက်လို့ခေါ်တယ်ရူပါယုအသင်တက်လေအယောင်တက်လေအဲ့ဒါကြောင့်ကျုံမှန်ရင်ဝေါနာလို့ခေါ်တယ်အသင်တက်ပါလို့ပါတယ်မပါရင်မြင်လို့မရဘူးအဲ့တော့မမြင်ရတဲ့ခေါ်တဲ့နေကိုကြည့်ဘုန်းတော်ကအတန်ကိုမမြင်ရဘူးပဲဒါပေမဲ့အတန်ထွက်လာဖို့အတွက်ခေါင်းကရုပ်ရှိခုကပင်ပါပါနေရတယ်။အလူရောဒေသောဝါယောဩနာကန္တာရတဩဇာ။ခွဲလို့မရတဲ့ရုပ်ရှိကူဟာပင်မအနေနဲ့ပါတယ်။အဲဒီရုပ်ရှိကူအပေါ်မှာမှပြီးပြီးတော့တတ္တဆိုတာဖြစ်လာတယ်။
ရောဟောမဟုတ်ပြင်မဖြစ်တဲ့ကုလို့ဇပွဲကိုခောက်ကြည့်ပေါ့ဇပွဲရတကူကသူရုပ်ရှိကုပေါင်းတယ်နောက်အဲ့ဒီဇပွဲဆိုတဲ့ရုပ်ရှိကုအပေါ်မှာအတားလေးထွက်လာတယ်အဲ့ဒီအတားရုပ်ရှိကုကိုမိနေရတယ်မိလိုက်တော့ဒီအတားနဲ့ဒီရုပ်ရှိကုကအတူတူတွဲဖြစ်လာတိုင်းလို့မမြင်လိုက်ရဘူးအတားဘာလို့လဲအဲ့ဒီမမြင်ရတဲ့အတန်ရုပ်ထဲမှာကဝဏ္ဏတက်ကအမတန်သေးငယ်ပုံပွားနေလို့အားသေးနေလို့ဟိုလေးဆိုတဲ့ဘုံတော့မမြင်အောင်လေသို့တော့အဲ့ဒီလေးဖြစ်ပြီးဆိုရဘူးအာဝေါဟွာရောတေဇောဆိုပြီးတော့ဓာတ်ကြီးလေးပါပါတယ်နောက်တစ်ခါဝဏ္ဏကန္တာရတာဩဇာတည်းကျန်တဲ့ရုပ်လေးခုလည်းပါတယ်ဆိုစစ်ခုပဲဒါပြင်လေးကိုဘာလို့မမြင်ရတာလဲဆိုအဲ့ဒီလေးအားကောင်းတဲ့ရုပ်မှကြောက်တယ်လေးကအားကောင်းပြီးတော့ကြံရည်အားနည်းနေတယ်ဥပမာအထူးဒါလေးလည်းအားနည်းနေတယ်ဒေဇောဒတ်နောက်အာမောဒတ်အားနည်းနေတယ်ဒီခါလေးမှာလေးတိုက်တဲ့အခါကိုသတိထားကြည့်ပေါ့အထူးဆိုတဲ့ပြော့တာမာတာလေးလည်းပါလိမ့်မယ်နောက်တစ်ခါအာဘောဆိုရေတလေးလည်းပါလိမ့်မယ်ဟိုမှာလေးတိုက်ရတကားလေးမှာစိုးဖက်ဖက်လေးဖြစ်နေတာ။စသဖြင့်အဲ့တော့လေးဆိုတဲ့ရုပ်မှာလည်းပဲသူ့တစ်ခုတည်းဖြစ်လို့မရအောင်ပထူကြီးပါတယ်။တေဇောပါတယ်။အာမောပါတယ်။နောက်တော့ဝဏ္ဏလို့ခေါ်တဲ့အဆင့်ဓာတ်ပါတယ်။သို့တော့အဲ့ဒီကြံတဲ့ဓာတ်တွေကသူကအားနည်းနေတယ်။အားနည်းနေတော့မမြင်အောင်ပေါ့။တကယ်လို့များခုခေတ်မှာပေါ်တဲ့မှန်ပြောင်းနေတဲ့ကျင်မြင်ရမလားမသိဘူးအဲ့လိုမျိုးပေါ့အဲ့တော့အဲ့ဒီသဘာဝကတော့ဘောပေါ့လို့ရုပ်ရှိခုအဲ့ဒီအနေဖြစ်လာတယ်ရုပ်ရှိခုပြီးတော့မှအတန်ထွက်လာတယ်အဲ့လိုမျိုးဒီတော့ဘုန်းတို့အများစုအနေနဲ့ခုကြည့်မယ်ဆိုရင်အတန်နဲ့မမြင်လည်းရဘူးပဲကြားလာကြားလည်းရတယ်အတန်မမြင်ရဘူးတိုးတော့အဲ့ဒီမမြင်တာကိုယ်မျက်စိကအားနည်းလို့လည်းဖြစ်နိုင်တယ်အဲ့ဒီအတန်ထွက်လာတဲ့အတန်နဲ့တကွာဖြစ်လာတဲ့ရူပါယုံဝဏ္ဏတက်အဆင့်တက်ကလည်းအာမေလို့ဖြစ်နိုင်အဲ့ဒါကြောင့်မမြင်အောင်ဒီလူလေးတွေတိုက်နေတော့လည်းမမြင်အောင်ပဲလေးတိုက်နေမှတိုးနေမှတည်တယ်လေးလဝါရောတက်တဲ့သဘောကတော်နေတယ်တိုက်နေတယ်တိုးနေတယ်ဒါမှမမြင်အောင်မမြင်တော့ဘူးလို့လေရူပါယုံဆိုတဲ့အဲ့ဒီဝဏ္ဏတက်လေးကအာမေနေလို့ဒီမောမလေးပဲသူပါမှာပေါ့ထဲကြောင့်ဒီပထဝီဓာတ်လွန်ကဲတယ်အာဘောဓာတ်လွန်ကဲတယ်ဝါယောဓာတ်လွန်ကဲတယ်ဆိုတော့ဒီဝါယောဓာတ်ကလွန်ကဲနေတယ်ဂျန်နဲ့ပထဝီတေသောအာဘောဒီသုံးယောက်ကအာနေနေတယ်ပေါ့ဝါယောလေးဆိုလို့ရှိရင်အဲ့ဒီပေါ့အဲ့ရာလေးတွေကိုအခြေခံအနေနဲ့ယုတ်တယ်အဲ့လိုဖြစ်လာပေါ့အမြဲတော်ဗျာဝိမာနိနဲ့တော့ဟောပြတာအဲ့တော့ဒီနေ့သွားကျင်တာကအဲ့ဒီရုပ်တွေကိုသူပြောလိုက်တဲ့အခါဒီရုပ်ဘာကြောင့်ဖြစ်လာတာလဲရုပ်ရဲ့အကြောင်းတရားရုပ်ဖြစ်ခြင်းအကြောင်း၄ပါးရှိတယ်အဲ့ဒါကိုရုပ်ဖြစ်ခြင်းအကြောင်းတွေကိုဒီရူပသမုဋ္ဌာန်လို့ပါဠိရတယ်လို့သုံးတယ်ရူပဆိုတာရုပ်ပေါ့ဟိုကရုပ်28ပါးပေါ့ဒီကလေးတွေရူပဆိုတဲ့ဟာလေးရဲ့ရူပါယုံဆိုတဲ့ယုံလေးတစ်ခုကိုလည်းဟောတာရှိတယ်။ယုံ28ပါးလုံးကိုဟောတာလည်းရှိတယ်။အဲ့ဒါဒုနိယဒေတာလိုက်ပြီးတော့သူကယူရတယ်။ပြီးတော့ရူပမုတ်ထံလို့ပြောလိုက်ရင်ယုံအားလုံးနဲ့ဆိုင်တယ်။ယုံ28ခု။အဲ့ယုံ28ခုရဲ့သမုတ်ထံဖြစ်ကြောင်းဖြစ်ခြင်းရဲ့အကြောင်းယုံဘာကြောင့်ဖြစ်လာတာလဲ။ယုံရဲ့အကြောင်းကဘာလဲ။ရူပသမုတ်ထံ။ကံစိတ်ဥရုအာရဒီဘုန်းတို့တချင်းနေတော်မှာရှိပါတယ်ကံစိတ်ဥရုအာရအကြောင်းတရားကိုအကြောင်းတရားတို့ကပြုပြင်တာဆောင်ရပါသည်ဆိုပြီးတော့ရှင်မဏိမောရဲ့တချင်းရှိတယ်ဒါကလေးတချင်းလေးနဲ့နားထောင်ကြည့်ရတယ်ရှင်မဏိမောတချင်းလေးသိကောင်းအဲ့တော့ယုတ်ကကံကြောင်းဖြစ်တဲ့ယုတ်ရှိတယ်တဲ့ဘုံမှာမျက်စိနာနာရှာကိုဆိုတဲ့ဒီယုတ်တွေနှလုံးသားယုတ်တွေ
ဘာဝယုတ်တွေအဲ့ဒီယုတ်တွေကကံရောက်ဖြစ်လာတော့ကံမရှိဘူးဆိုရင်မျက်စိဖြစ်မလာဘူးကံကြောင့်လူတိုင်းလူတိုင်းကတချို့မျက်စိမပါလာဘူးဖြစ်နေတယ်ဒီမှာဖြစ်ပြီးမှဒီဟောရင်းနဲ့မဆိုင်ဘူးပြတ်သွားတာနဲ့မဆိုင်ဘူးစအရေကအမေးပိုက်ထဲမှာဖြစ်တဲ့အချိန်မျက်စိဖြစ်တဲ့အချိန်ကိုမျက်စိတချို့ကဖြစ်မလာဘူးဒါကြောင့်အဲ့ဒီမျက်စိကကံနဲ့ဆိုင်နေဒီဒုနာရှာကိုဆိုတဲ့ဒီရုပ်တရားကံကြောင့်ဖြစ်တဲ့ရုပ်လို့ခေါ်တယ်ဒါကြောင့်ကံဒီရုပ်ဖြစ်ခြင်းအကြောင်းတစ်ခုနောက်တစ်ခါစိတ်စိတ်ကြောင့်ရုပ်တွေဖြစ်တယ်ဒီလိုစိတ်ကြောင့်ရုပ်တွေဖြစ်တယ်ဆိုတော့ခုဘုန်းတော်စကားပြောတာကိုကြည့်ပေါ့စကားပြောခြင်းစိတ်လေးဖြစ်လာတာနဲ့အတန်တွေထွက်လာတယ်စကားတွေထွက်လာအဲ့ဒီဟာမျိုးကဒါစိတ်စားရုပ်စိတ်ကြောင့်ဖြစ်တဲ့ရုပ်ကိုခေါ်တယ်နောက်ဥရုဆိုတာကဒီဥရုကတေဇောဓာတ်ကိုပြောတာအပူအေးပေါ့ပြင်မမှာလည်းပဲယာတိဥရုတွေဖြစ်နေတာယာတိဥရုယာတိဥရုလည်းပြောတာအဲ့ဒါတေဇောဓာတ်ကိုပြောတာပဲကာလေးကိုယာတိလို့ဒီလိုပြောလိုက်တဲ့ကမွေမိုးဆောင်ယာတိတရားနဲ့တော့ယောနေတယ်ယာတိဥဒဥဒနဲ့တွဲတုံလိုက်တော့ဥဒဆိုတာလည်းပဲတေသောဓာတ်ကိုပြောတယ်အဲ့တော့ဥရဲအေးတယ်ဆိုတော့ဒီဓာတ်ကြောင့်မလို့ယုတ်တရားတွေကဖြစ်နေကြတယ်ပူလို့ရှိရင်ပူတဲ့အလိုက်ပူတဲ့ယုတ်တွေဖြစ်လာကြည့်အေးလို့ရှိရင်အေးတဲ့အလိုက်ပူတဲ့အေးတဲ့ယုတ်တွေဖြစ်အဲ့ဒီအပူအေးတကားလေးမှာယုတ်တရကြီးဆန့်ကျင်သွားလို့ရှိရင်ဒုံတိုင်းနဲ့အတန်လေးတောင်ထွက်လာမိုးချိန်ကနေကြည့်အပူအေးမမျှတော့ပဲနဲ့တိုက်ကြတာအဲ့ဒါကြောင့်ဒီဥတုဆိုတာကဒေဇောဓာတ်ကိုပြောတယ်ပူလို့ရင်လည်းတစ်မျိုးအေးလို့ရင်လည်းတစ်မျိုးယုတ်တရပြောင်းထွက်သွားဖြစ်လာအဲ့ဒါကိုဥတုစာယုတ်လို့ခေါ်တယ်နော်အာဟာရဒါတော့ထင်ရှားတယ်။ဩစာဆိုတဲ့ဓာတ်လေးအစာတော့စားတော့လိုက်တဲ့အခါတဲ့ရှိတော်ရီမှာအဲ့ဒီအစာအာဟာရကြောင့်ယုတ်တွေဖြစ်လာတယ်။အစာအာဟာရကြောင့်ဖြစ်တဲ့ယုတ်ကိုပြင်သူကတခြားယုတ်တွေကိုလည်းခုနကံကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဥရုကြောင့်ဖြစ်တဲ့ယုတ်တွေကိုလည်းသူကထောက်ပံ့ပေးတယ်။ဒါကြတဲ့အစာစားလိုက်ရင်ဒီလိုလုံးအားကြီးရှိလာတာကြည့်ပါအားသာယုတ်တွေတမျိုးတည်းအားရှိတာမဟုတ်ဘူး။ကျန်တဲ့ယုတ်တွေအားလုံးမှာအားရှိတာ။အဲဒါကြောင့်ယုတ်ရဲ့ဖြစ်ကြောင်းကိုမြတ်စွာဘုရားကကံကြောင့်ဖြစ်သောယုတ်ကိုကံမစားယုတ်လို့ခေါ်မယ်။စိတ်ကြောင့်ဖြစ်သောယုတ်ကိုစိတ်တစားယုတ်။ဥရုကြောင့်ဖြစ်သောယုတ်ကိုဥရုစားယုတ်။အာဟာရကြောင့်ဖြစ်သောယုတ်ကိုအာဟာရစားယုတ်။စာလေးဖြစ်သွားလိုက်အဲ့စာကတော့လည်းဘောကဒီသမုဋ္ဌာန်ပါသူဝင်စာကိုလေးတစ်လုံးနဲ့သမုဋ္ဌာန်ဆိုတဲ့ဒီပုတ်လေးလုံးနဲ့ညီမြချင်းပဲအကြောင်းရူပသမုဋ္ဌာန်ရုပ်ဖြစ်ကြောင်းရုပ်ဖြစ်ခြင်းအကြောင်းတရားကိုပြောတယ်အဲ့ရုပ်ဖြစ်ခြင်းအကြောင်းတရားပါလဲကံစိဥရုအာဟာရ၄ပါးရှိတယ်အဲ့ဒီကြောင်းဖြစ်တာကိုကြတော့စာလေးတွေတော့ကလိုက်ထည့်လိုက်ကံပါစာကံပါစာယုတ်ကံကြောင့်ဖြစ်သောယုတ်စိတ်တ္တဇစိတ်ကြောင့်ဖြစ်သောယုတ်ဥဒ္ဒဇတေဇောဓာတ်လို့ခေါ်တဲ့ဥဒ္ဒကြောင့်ဖြစ်သောယုတ်အာဟာရဇအာဟာရလို့ခေါ်တဲ့ဩစာဓာတ်ကြောင့်ဖြစ်တဲ့ယုတ်ဆိုပြီးတော့ယုတ်ကိုအကြောင်းနဲ့ခွဲတိုင်း၄မျိုးခွဲလိုက်တာပေါ့အဲ့လို၄မျိုးမှာတကားပြန်ပြီးတော့တစ်ခုချင်းပြန်ပြီးတော့ပြောလို့ရှိရင်ဧကဇယုတ်အကြောင်းတစ်ခုကြောင့်ဖြစ်တယ်ကံကြောင့်ကံတစ်ခုကြောင့်တော့မဟုတ်စိတ်တစ်ခုကြောင့်အဲ့လိုတစ်ခုသောအကြောင်းကြောင့်ဖြစ်တာကိုဧကသယုတ်လို့ဒီလိုခေါ်တယ်ဒီဧကသတိအကြောင်းတစ်ပါးကြောင့်ဖြစ်တဲ့ယုတ်က၁၂ပါးရှိတယ်အကုန်လုံးဘုန်းတော်ရှင်းပါတယ်ကယုတ်28ပါးကိုတစ်ခုချင်းလေ့လာပြီးခဲ့ပြီအဲ့ဒီယုတ်28ပါးကိုအကြောင်းဖြစ်တာလေလို့အကြောင်းလေးချက်နဲ့ခွဲကြည့်လိုက်ရင်တချို့ကအကြောင်းတစ်ခုကြောင့်သာဖြစ်တယ်အကြောင်းတစ်ခုကြောင့်သာဖြစ်တဲ့ယုတ်ကိုဧကစာယုတ်လို့ခေါ်တယ်။စက်တစ်ခုရှိတယ်။ယုတ်ပေါင်းစက်တစ်ခုဧကစာယုတ်တဲ့ကြောင့်ဆရာမဆိုပြီးတော့ဒီမှာခေါင်းကြီးလေးတတ်တာ။အ
အဲ့ဒါထူးထူးဆန်းဆန်းနေမဟုတ်ဘူးကိုတီးပြီးသားတွေကဥမာကံမစာယုတ်ကံတစ်ခုကြောင့်ပါဖြစ်နေကြကံနဲ့အကြောင်းစိတ်ဥရုအာဟာရနဲ့မဆိုင်ဘူးကံကြောင့်သာဖြစ်တဲ့ယုတ်ကအကုန်လုံးကိုးခုရှိတယ်အဲ့တော့ဒါမခက်ဘူးမျက်စိနာနာရှာကိုလို့ခေါ်တယ်ဒီစေဥသောတာကာနာသေဝကာယလာဒေဝိသားမလို့စက်တော့ခါစီကာလို့တော့ပဲညည်းထားတယ်မျက်စိနာနာရှာကိုဆိုတဲ့ယုတ်အကြည်တတ်ယုတ်ငါမျိုးပေါ့အဲ့ဒါကံကြောင့်ဖြစ်တယ်ကံမပါရင်သူမဖြစ်ဘူး။ဒါကြောင့်ဘုန်းဘုန်းတို့စဉ်းစားကြည့်တယ်အခုဘုန်းမှာတချို့မျက်စိခွဲတာတွေပါလေကြည့်။ဆောင်းနေကောင်းနေဆေးတွေကောင်းနေပညာတွေကောင်းနေ။ကောင်းရင်လူတစ်ခါလေးမှမအောင်မြင်တော့ဘူး။လူတိုင်းမအောင်မြင်ဘူး။တချို့အောင်မြင်တယ်။အောင်မြင်သူကကံရှိနေတယ်လို့ပဲ။ဘုန်းဘုန်းဘုန်းတို့လိုပြီးတော့မှသဘောနဲ့စဉ်းစားဒီလိုသူ့မှာမျက်စိဖြစ်တော့တဲ့ကံမပါတော့ဆိုလို့ရှိရင်တော့ဆရာဝန်ဘလောက်ပဲကောင်းကောင်းအဲ့ဒီဆေးတွေဘလောက်ပဲကောင်းကောင်းဘလုံးမျက်စိရကုလို့မရတော့တော့အဓိကကံလေအဲ့ဒါဒီနဲ့ဘုံတို့စဉ်းစားကြည့်ရကိုခင်မတခါလေးမှဟိုဆရာဝန်တွေတချို့မျက်စိကူတော်တယ်လို့ပါတို့ဒါမျိုးတွေရှိတာပေါ့လူဘလောက်ကြည့်ပဲတော်တော်အဲ့ဒီလူနာကတကယ်လို့မျက်စိဖြစ်နိုင်တော့တဲ့ကံမပါတော့ဆိုရင်တော့ချောင်ဘလောက်တော်တော်ရတော့ဘူးအဲ့တော့အဲ့လောက်တော်တဲ့ချောင်ဒီမရတော့ဆိုရင်တော့ကံပဲချတော့မှာပဲဟောဒီကံမပါလို့ပဲအဲ့ဒါတချို့ကနားမနေဘူးဆိုရင်တော့ဒီချောင်ပဲအပြစ်တင်တင်မှာပေါ့ဟိုလူတယောက်တော့ကောင်းပြီတော့ငါ့ကြမှာမကောင်းရလားဆိုဒီလိုကံသဘောကိုနားမလည်ဥစ္စာအဲ့ဒီမျက်စိရုပ်ဟာကံကြောင့်ဖြစ်တယ်ဆိုတာနားမလည်ဥစ္စာပြဿနာပေါ့ဒါကြောင့်ဘုန်းဘုန်းတို့ဒီပြီးတော့မအောင်များများလေ့လာပြရမယ်အဲ့တော့မျက်စိနာနာရှာကူတဲ့ငါးခုနောက်ဘာဝရုပ်နှစ်ခုလို့ဒီလိုရေးတာ ਨੇ အဋ္ဌိဘာဝပုံဘာဝဘာမျိုးစစ်ဘူမျိုးစစ်လို့ခေါ်တယ်နောက်တကဇီဝိတာလို့ခေါ်တဲ့ယုတ်တဲ့ဒီဇီဝိတာမပါရင်ဘုနာမျက်စိကလည်းအသေးပဲနားကလည်းအသေးပဲအရှင်းနိုင်တော့အဲ့တော့ဒါကြောင့်ဒီဇီဝိတာလေးကခုနကစိတ်ပိုင်းပြောတော့လေပဲစိတ်နဲ့စိတ်တွေထဲမှာစိတ်တွေထဲမှာလည်းဇီဝိတာစိတ်တွေလေးပါယုတ်ထဲကြောင့်လည်းဇီဝိတာလေးပါအဲ့တော့စိတ်တွေထဲမှာပါတဲ့ဇီဝိတာကိုနာသက်လို့ခေါ်တယ်နာတရားတွေဖြစ်တဲ့စိတ်နဲ့စိတ်တွေတွေရှင်းအောင်သူကလုပ်ပေးတာယုတ်ထဲမှာပါတဲ့ဒီယုတ်ဇီဝိတာသူ့ကိုကြတော့ယုတ်သက်လို့ခေါ်တယ်။ဒါကြောင့်ဇီဝိတာကိုနှစ်ချက်ခွဲပါတယ်။နာဇီဝိတာနဲ့ယုတ်ဇီဝိတာ။နာဇီဝိတာဆိုတာဇီဝတိန်တွေစေတဲ့ပေါ့။ယုတ်ဇီဝိတာဆိုတော့ယုတ်ဇီဝိတာယုတ်ပေါ့။တော့မဟုတ်ဇီဝတိန်တွေယုတ်ပေါ့။ဟောမှာအိန္ဒိယပြည်ကြီးမှာဇီဝတိန်တရိယကတ္တတာရူပါလားဆိုတဲ့နေရာမှာဇီဝတိန်နေရာဆိုတဲ့ယုတ်သက်လေးဇီဝတာယုတ်လေးကိုပြောတာ။နောက်ဟရိယဇလို့ခေါ်တယ်ဟရိယဝတ္ထုလေးနှလုံးသားယုတ်လေး။ဒီတော့သက်ရှိတဲ့ဘဝတိုင်းမှာအဲ့ဒါပါတာပေါ့။ဒီတော့ဒီကံစားယုတ်ဆိုတာဆိုလိုတာကသက်ရှိတဲ့ဘဝလေးနဲ့ပဲဆိုင်တယ်။သက်ရှိတဲ့ဘဝလေးမှာဖြစ်တဲ့အဲ့ဒီမျက်စိနာနာရှာကိုအဋ္ဌိဘာဝပုရိသဘာဝဇီဝိတာဟရိယဝတ္ထုဆိုတဲ့အကုန်လုံးယုတ်ကိုကိုအဲ့ဒါကံကြောင့်သာသူဖြစ်နိုင်တယ်စိတ်ကြောင့်ဘူးလို့ဖြစ်လို့မရဘူးဥရုလို့ခေါ်တဲ့တေဇောဓာတ်ကြောင့်မဖြစ်နိုင်အာရလို့ခေါ်တဲ့အစာကြောင့်မဖြစ်နိုင်ဒါကံမစားယုတ်ဧကံလို့ခေါ်တယ်ဒီတော့ဒါလေးကိုဧကံလေးရှိရထည့်လိုက်ရမို့ကောင်းတာပေါ့ဧကံကံမစားယုတ်ခေါ်တယ်ကံကြောင့်တစ်ခုသာဖြစ်နိုင်တန်တခုကြောင့်မှဖြစ်နိုင်တဲ့ယုတ်တယ်ဘူးရှိတယ်နောက်တကဧကံစေတသာယုတ်ခေါ်မယ်စိတ်တခုကြောင့်မှဖြစ်တဲ့ယုတ်နှစ်မျိုးရှိတယ်ကာယဝိညာဉ်ဝစီဝိညာဉ်ဝိညာဉ်ယုတ်တစ်ခုပေါ့အဲ့တော့ယုတ်တွေကစိတ်ကြောင့်ဖြစ်တဲ့ယုတ်တွေဖြစ်လာတဲ့အခါမှာအဲ့ဒီယုတ်တွေရဲ့အမှုအရာအထူးလေးကိုယ်ရဲ့အမှုအရာလေးနှုတ်ရဲ့အမှုရာလေ
အဲ့ဒီအမှုရာအထူးလေးကိုကြတော့စိတ်ကလုတ်ပြေးတာဒါကြောင့်အဲ့ဒီအမှုရာယုံနှစ်ခုကာယဝိညာဉ်စီဝိညာဉ်စိတ်ကြောင့်တာဖြစ်တယ်ကံကြောင့်လို့ဖြစ်လို့မရဘူးဥရုဆိုတဲ့ဒေဇောဓာတ်အာရလို့ခေါ်တဲ့အစာကြောင့်ဖြစ်လို့မရဒါကြောင့်ဝိညာဉ်ယုံနှစ်ခုဒီဧကစာစိတ်ဆိုတဲ့အကြောင်းတစ်ခုကြောင့်တာဖြစ်တယ်အဲ့တော့ဧကံကမ္မစနဲ့ဧကံစေတနာယုတ်ဒီလိုခေါ်တယ်ဧကံကမ္မစကံတစ်ခုကြောင့်တာဖြစ်တယ်ယုတ်ကြံတဲ့အကြောင်းနေနဲ့မဆိုင်မနဲ့ကံတစ်ခုကြောင့်တာဖြစ်တာကိုဧကံကမ္မစယုတ်ဘူမာလို့ဒီလိုခေါ်တယ်နောက်တခြားအကြောင်းနေနဲ့မဆိုင်မနဲ့စိတ်တစ်ခုကြောင့်တာဖြစ်တယ်ယုတ်ကိုဧကံစေတနာယုတ်လို့ခေါ်တယ်ကာယဝဉာဏ်စုမြတ်နှစ်ခုရှိပြီတော့အဲ့ဒီဧကံနှစ်ခုတွဲလိုက်ရင်ပေါင်းလိုက်ရင်စက်တစ်ခုဖြစ်သွားတာပေါ့ဧကစားယုတ်အဲ့ဧကကတစ်ခုအကြောင်းဆိုတာကကံကြောင့်သို့မဟုတ်စိတ်ကြောင့်ဆိုတဲ့စိတ်တစ်ခုကြောင့်ကံတစ်ခုကြောင့်ဖြစ်တာကိုဧကစားလို့ဒီလိုခေါ်တယ်နှစ်ခုလုံးပေါင်းလိုက်တော့မှဧကံကံစားနဲ့ဧကစေတစားနှစ်ခုလုံးပေါင်းလိုက်တော့ဧကစားယုတ်အကြောင်းတစ်ခုကြောင့်တာဖြစ်တော့ယုတ်ပြီးစတ္တမရှိတယ်အဲ့လိုတွေတည်တော့မှာဖြစ်တယ်။ဟိုမှာခုနမြတ်ကြီးနာလာရှာကိုအဲ့ဒါလေးတွေကိုတည်လိုက်တဲ့အခါကျတော့ဟိုကိုမျက်စီဟာကံကြောင်းဖြစ်လာတယ်။ဒါပေမဲ့အဲ့ဒီခြေကံကိုတော့သူကပြင်လို့မရတော့ဘူးလေခြေက။ဒါပေမဲ့ဒီဘက်ကံတော့ပြင်လို့ရတာပေါ့။ဟိုမှာကံဆိုတာလည်းပဲစိတ်ကြောင်းဖြစ်လာတာကိုစိတ်နဲ့တွဲပြီးတော့ခုနစေရနာလေးဖြစ်လာအဲ့တော့ခုဘုန်းတို့တို့ရာငကူကကံကြောင့်ဖြစ်လာတဲ့မျက်စီလေးကိုပို့ပြီးတော့ကံနဲ့ပြန်ထောက်ပံ့ပေးရအရင်ကံကတော့ပြင်လို့မရတော့ဘူးလို့တော့ဒီခုလက်ရှိကံပြင်လို့ရတယ်။ဘာလို့လက်ရှိကံပြင်ဖို့ဆိုတာလဲစိတ်ပြင်ဖို့လို့တော့ပေါ့။အဲ့တော့ကိုယ့်ကိုစဉ်းစားကြည့်ဒီစိတ်ကဥပမာကုသိုလ်စိတ်လေးဖြစ်နေရင်ကုသိုလ်ကံလေးဖြစ်တာပေါ့။တကယ်လို့အကုသိုလ်စိတ်တွေဖြစ်ရင်အကုသိုလ်ကံဖြစ်တာပေါ့အဲ့တော့ကိုယ့်မျက်စိလေးကိုကြည့်ကြည့်သို့မဟုတ်သူများမျက်စိကိုကြည့်ကြည့်မေတ္တာဓာတ်လေးနဲ့ကုသိုလ်မေတ္တာဓာတ်ဆိုတာကုသိုလ်ကိုကုသိုလ်စိတ်လေးနဲ့ငွေးပြီးတော့ထားလိုက်လို့ချင်းကိုယ့်မျက်စိလေးရဲ့အေးချမ်းပြီးတော့ကြည်လင်ပြီးတော့နေမယ်ဘာလို့လဲအဲ့ဒီမေတ္တာနဲ့နေတဲ့စိတ်လေးထဲမှာစေတသိက်စေတနာလေးပါတယ်အဲ့စေတနာကြီးဝင်ကံပဲကံဆိုတော့ဘုန်းတို့ရှေ့မှာတုန်းကပြောခဲ့တယ်ကံရဲ့ဥပပိစ္ဆဝေဒနီယပရာပရိယဝေဒနီယစသည်အဲ့ဒါလေးနဲ့ပြန်ရှင်းကြည့်အဲဒိဋ္ဌာရမဝေဒနီယဒီဘက်ဘုရားမှာအကျိုးပေးမဲ့ကံဟောတော့ကိုယ်ကမျက်စိဟာကံကြောင့်ဖြစ်တယ်ဆိုရင်ဒီဘက်ဘုရားအကျိုးပေးတဲ့ကံကခုနကတည်းကမေတ္တာဓာတ်လေးနဲ့နေတတ်လို့ရှိရင်ဟုတ်သောခုနှစ်ကြိမ်ဖြစ်တဲ့အခါမှာပထမဇောလေးပေါ့တော့ပထမဇောမှာရှိတဲ့ကံလေးကအဲ့မျက်စိလေးကိုအကျိုးပေးလိုက်မှာပေါ့ဒေတာဓမ္မဝေဒနီယအဲ့ဒါဆိုရင်ဒီမျက်စိလေးဟာအေးချမ်းချမ်းလေးဖြစ်နေမှာအဲ့ဒေါသထွက်တဲ့အခါကြည့်ဒေါသထွက်လိုက်တော့ဒေါသခုနှစ်ကြိမ်ဖြစ်မလို့ဒေါသဇောအဲ့ဒေါသဇောခုနှစ်ကြိမ်နဲ့မှာစေရနာခုနှစ်ကြိမ်ပါနေပြီ။ဒါတော့ပရမဇောစေရနာကဒိဋ္ဌဓမ္မဝေဒနီယဒီဘက်ဘဝမှာသူအကျိုးပေးတယ်။ဆိုတော့ဒေါသထွက်တဲ့လူတယောက်ကြည့်ကြည့်ပေါ့။မျက်စိရတကားလည်းမျက်ထောင်မီးနဲ့ဖြစ်လာ။ဒေါသရဲ့အစွမ်းနဲ့။ဒါကြောင့်ဒီကံဆိုတာဟိုးရှိဘဝကကံကူတာဆိုလိုတာမဟုတ်ဘူး။ဒီဘက်ဘဝကံကြီးအများကြီးပါနေတယ်။အဲ့တော့ကိုမျိုးစီလေးကိုအဲ့လိုကောင်းအောင်မေတ္တာဓာတ်လေးနဲ့နေထိုင်ရမယ်ကြီးတဲ့အခါမတူတော့ဘူးမေတ္တာဓာတ်နဲ့ကြီးတဲ့မျက်လုံးလေးဒေါသနဲ့ကြီးတဲ့မျက်လုံးလေးမတူတော့ဘူးအဲကြောင့်ကံဆိုတာဘာလို့ရှေးဘဝကြီးပဲလွှဲမချနိုင်သဘောပေါက်ဖို့ကဘာလို့လဲပစ္စုပန်ကံကြီးရှိနေတော့ဘူးဒေတာတော်ဝေဒနီယကံကြီးရှိတယ်ပရမဇောစေတနာတဲ့ဒါကြောင့်ကိုမျိုးစီကိုထိန်ရမယ်ကိုနာကိုလည်းထင်ရမယ်နှာခေါင်းထင်ရမယ်ဇိမ်ဝါရှားကိုထင်ရမယ်ကာယကိုအကြည့်ဓာတ်လေးတွေထင်အောင်လို့က
ကံကြောင့်ဖြစ်ပေမယ်လို့အဲ့ဒီကံဖြစ်ဖို့ကလည်းစိတ်ပါနေတယ်ကံဆိုတာစိတ်နဲ့တွဲပြီးဖြစ်လာတာကိုအဲ့တော့ကိုကစိတ်အေးအေးထားတယ်လို့ရှိရင်ကုသိုလ်စိတ်လေးနဲ့နေတတ်ရင်မျက်စိနာနာရှာကိုတဲ့ရုပ်လေးတွေအေးချမ်းချမ်းလေးတွေဖြစ်နေမှာပေါ့အဲ့တော့ဒေါသတွေဖြစ်နေလို့ချင်းမျက်စိနာနာရှာကိုဒီရုပ်တွေဟာဒါကြတဲ့ဒေါသရုပ်တွေဖြစ်နေမှာပေါ့ဒေါသနဲ့ဖြစ်တဲ့ကံကြောင့်ရုပ်တွေဖြစ်နေမှာပေါ့အဲ့ဒီတော့အဲ့ဒါလေးကိုဘုံတို့သဘောပေါက်ဖို့တူတယ်ကံစားယုတ်ရှေးကံကြီးပဲကံမတရာရှေးကံကြီးပဲမတွက်နဲ့အခုလက်ရှိကံလည်းပါတယ်ဘာလို့လဲလက်ရှိကံရဲ့ပထမဇောဒီဘဝမှာဒေသဓမ္မဝေရဏိယကံဖြစ်နေကျေစုပြုနေတယ်အဲ့ဒါသဘောပေါက်ဖို့ပြီးတော့ရုပ်တရားကံကြောင့်ဖြစ်တယ်အခုသကုသောတာကနာဇောကရဘာဝဇီဝိတာဟရိယဆိုပြီးတော့ယုတ်ကိုဟုဒီကံကြောင့်ဖြစ်တယ်ဆိုမျိုးတော့ဒီကံဆိုတာရှင်းရဘဝကကံကြီးပဲမဆိုးလို့ဘူးဒီဘက်ဘဝကံနဲ့လည်းဆိုင်တယ်အဲ့ဒါကိုတော့ပေါ့ပြီးတော့ကိုမျက်စိကိုကောင်းအောင်လုပ်အောင်မဟုတ်ကောင်းအောင်လုပ်စိတ်ကောင်းမွေးဖို့အဲ့ဒီတော့နောက်တစ်ခါကကာယဝိညာဉ်ဇီဝိညာဉ်ဆိုတဲ့ဟာတော့ဒါလည်းပဲစိတ်နဲ့ဆိုင်တယ်စိတ်ကြောင့်ဖြစ်တယ်ဆိုတော့စိတ်ကနေပြီးတော့ကိုယ်ကာယဝိညာဉ်ကိုကုသိုလ်စိတ်နဲ့ဖိတ်ခေါ်ရင်တမျိုးပေါ့အကုသိုလ်စိတ်နဲ့ဖိတ်ခေါ်ရင်တမျိုးပေါ့ဖိတ်တာချင်းတော့မတူတော့ဘူးတယောက်နဲ့တယောက်ဟောတယ်စိတ်ကကွာသွားတယ်ဒီလူစကားပြောတာလေကနာစကားရဲ့အမှုအရာအတန်ချင်းကိုမတူတော့ဘူးအဲ့လိုဆိုတော့ဒေါသစိတ်နဲ့ပြောလိုက်လို့ရှိရင်သူ့ရဲ့ဝစီဝိညာဉ်ကခက်ခက်ထန်ထန်ကြမ်းကြမ်းနဲ့နေထွက်လာမှာပေါ့။ယောမေတ္တာဓာတ်လေးနဲ့သူကပြောပြီဆိုရင်သူ့ရဲ့အတန်လေးကမေတ္တာဓာတ်လေးပါလာမှာပေါ့ဝစီဝိညာဉ်။အဲ့တော့အဲ့ဒီကာယဝိညာဉ်ဝစီဝိညာဉ်ဒစိတ်ကြောင့်တာဖြစ်တယ်ကြမ်းတဲ့အကြောင်းဘယ်အကြောင်းကြောင့်မှမဖြစ်ဘူးဧကသယုတ်စိတ်ကြောင့်ကံတစ်ခုသာဖြစ်တယ်ဧကသယုတ်ကကိုခုစိတ်တစ်ခုကြောင့်တာစိတ်ဆိုတဲ့အကြောင်းတစ်ခုကြောင့်တာဖြစ်တယ်စိတ်တဲ့သာဧကသယုတ်ကနှစ်ခုဆိုတော့ဧကသအကြောင်းတစ်ခုသာဖြစ်တဲ့ယုတ်ဒီစိတ်တစ်ခုဖြစ်နေတယ်ဒါကြောင့်ဧကသယုတ်စိတ်တစ်ခုလို့ပြောတယ်နောက်ဆက်ကြည့်လိုက်တွေးစာယူတွေးဆိုတာနှစ်စာကဖြစ်တယ်အကြောင်းနှစ်ခုကြောင့်ဖြစ်တဲ့ယူသူကတစ်ခုပဲရှိတယ်တရားယူခုအတန်ပေါ့အတန်ဒီစိတ်ကြောင့်ဖြစ်တယ်ခုဘုံဘုံအတန်စိတ်ပြောခြင်းစိတ်ဖြစ်လာတော့အတန်ထွက်လာတယ်ဒါစိတ်ကြောင့်ဖြစ်တယ်စိတ်ရစတတ်တာလို့ခေါ်နောက်တစ်ခါတေသောဓာတ်ကြောင့်ဖြစ်တယ်အမှုအေးကြောင့်ဒီကားလေးမှာစိတ်ကအတန်ထွက်ခြင်းစိတ်တော့မရှိဘူးသို့တော့ဖိုက်ထဲမှာအပူအအေးတွေမမျှတော့ဘဲနဲ့တိတ်ပူလို့ရှိရင်ထွက်လာမယ်အေးလို့ရှိရင်အတန်လေးထွက်လာမယ်ဖိုက်ထဲမှာဒီခန္ဓာကိုယ်ထဲမှာရှိတော့မယ်အပြင်ပါမှာလည်းအတန်လေးရှိတော့ပေါ့ခန္ဓာတို့ကဒီလိုရုပ်ရှိခုပုံမှန်ဖြစ်နေတဲ့ထဲမှာယာတိဥရုဆိုတဲ့အပူအအေးဒီဟာလေးမှာဟိုအိအစ်စ်တွေဆော်တွေကဒုံတိုင်းနဲ့ညမှာအဲဒီရုပ်တရားယုံကြွပြီးတော့ဟိုတင်းဖြစ်တာအေးရင်တစ်မျိုးပူရင်တစ်မျိုးပေါ့ညညမှာဒီဟာလေးမှာဒုံတိုင်းနဲ့ဖြစ်တာအပူအေးများတဲ့နေရာတွေမှာဖြစ်တယ်အဲဒါကြောင့်တချို့ကနားအောင်လည်းနဲ့တယောက်တည်းဆိုအိတ်လို့ရှိရင်တချို့ကလန့်နေညပေးရင်မှ၆လလောက်ဒုံတိုင်းနဲ့ဟိုဘောအမိုးကနေမီးလာဒါဘာလို့လဲအပူအေးမမျှလို့ဖြစ်တော့ဥရုကြောင့်ဖြစ်တော့အဲ့လိုဆိုတော့ဒီတတ္ထဆိုတဲ့အတန်ယုတ်ဒီအကြောင်းနှစ်ခုကြောင့်ဖြစ်တယ်။ဒါကြောင့်အကြောင်းနှစ်ခုကြောင့်ဖြစ်သောယုတ်ဒီတစ်ခုရှိတယ်တရားယုတ်ဒါသူ့ကိုဒါကြောင့်ဒွိစယုတ်လို့ဒီလိုခေါ်တယ်။စိတ်ဆိုတဲ့အကြောင်းတစ်ခုဥရုလို့ခေါ်တဲ့တေဇောဓာတ်ရဲ့အကြောင်းတစ်ခုအဲ့ဒီအကြောင်းနှစ်ခုကြောင့်ဖြစ်သောဒွိစယုတ်ဆိုတာတစ်ခုယုတ်တခုတရားယုတ်လို့ခေါ်မယ်
ဒါဒီစာရောနောက်တစ်ခါတိစာရောတိဆိုတာသုံးစားဆိုတာဖြစ်တယ်အကြောင်းသုံးခုကြောင့်ဖြစ်တယ်ယုတ်အဲ့ဒါဘာလဲဆိုတော့လဟုတာမုရုတာကံမြတာပေါ်ပါတဲ့ယုတ်ဒုညာနဲ့ယုတ်အပေါင်းလိုက်ခံတော့ယုတ်လဟုတာမုရုတာကံမြတာအဲ့ဒီသုံးခုသည်ဘာကြောင့်ဖြစ်တာလဲစိတ်ကြောင့်ဖြစ်ရင်ဖြစ်မယ်ဘုဒ္ဓဆိုတဲ့အကြောင်းတရားတစ်ခုကြောင့်ဖြစ်နိုင်တယ်။အာရလို့ခေါ်တဲ့အကြောင်းတစ်ခုကြောင့်ဖြစ်နိုင်တယ်ဆိုလို့စေဥဒ္ဓအာရဆိုတဲ့အကြောင်း၃မျိုးကြောင့်ဖြစ်နိုင်တဲ့ယုတ်ဒီ၃မျိုးရှိတယ်။ဒါကြောင့်တိစာယုတ်၃လို့ပြောတယ်။တိဆိုတာကဘာလဲစေဥဒ္ဓအာရကိုပြောတယ်။အဲစေဥဒ္ဓအာရအကြောင်း၃ပါးကြောင့်ဖြစ်တဲ့ယုတ်ကလဟုတာမုဒ္ဓတာကမ္မရတာလို့၃ခုရှိတယ်။ဒါကြောင့်တိစာယုတ်၃ခုလို့ခေါ်တယ်။ဟောမောစင်အကြည့်ပေါ့ကုသိုလ်လုပ်တဲ့အခါကမ္မဋ္ဌာန်းထိုင်တဲ့အခါစိတ်လေးအေးချမ်းပြီးတော့ရုပ်တရားအေးချမ်းပြီးတော့လဟုတာမုဒ္ဓတာကံညတ်တာဖြစ်တာပေါ့ပေါ်ပါလားတကယ်လို့များအဲ့စိတ်တွေကလေးနေပြီးတော့ဒီခါလေးမှာစိတ်တွေညစ်နေတယ်လေးနေတယ်ဆိုကြိုကြည့်ရပါတခါလေလေးသွားတော့မှာပေါ့လဟုတာမုဒ္ဓတာမဖြစ်နိုင်တော့အဲ့ဒါကြောင့်မလို့ဒီလောတာမူတာကမ္မရတာ၃ခုသည်စိတ်ကြောင့်ဖြစ်တယ်အထူးအပြင်စိတ်အေးချမ်းတဲ့အခါမှာဖြစ်တယ်ဒီအတူဥရုလို့ခေါ်တဲ့တေဇောဓာတ်ကြောင့်ဖြစ်တာပေါ့ဥပမာတေဇောဓာတ်ဖြစ်တဲ့အခါမျိုးမှာတေဇောဓာတ်ရဲ့မြတ်မြတ်တာတာလေးနေလို့ရှင်ယုတ်ကလေးကပေါ်ပါနေတယ်နှူးညံ့နေတယ်ကမ္မရတာအမှုနဲ့ခတ်နေတယ်လို့ဖြစ်တာပေါ့အဲ့ဒီဥရုမညီမျှတော့ဆိုဒီယောက်ကဒုဒ္ဓမူတာကံရတာမဖြစ်နိုင်တော့ဒီလူအဟာရအစားနဲ့ဆိုင်တယ်ပြီးတော့ယုတ်ကိုပေါ်ပါစေတဲ့အစားတော့ဆိုင်ယုတ်ကပေါ်ပါမှာပေါ့အဲယုတ်ကိုလေးစေနိုင်တဲ့အစားတွေဆိုင်တော့ယုတ်ကြီးကလေးနေမှာပေါ့ဒါပြရမှာအချင်းမူတူတွေဖြစ်ပြီးတော့အစားအရာတွေအဲ့ဒါကြောင့်ဒီလောတာမုဒ္ဒတာကံမြတ်တာဆိုတော့ဒီယုတ်သုံးမျိုးသည်စိတ်ကြောင့်ဖြစ်နိုင်တယ်ဥဒုကြောင့်ဖြစ်နိုင်တယ်အာရကြောင့်ဖြစ်နိုင်တယ်ဆိုတဲ့စိတ်ဥဒုအာရအကြောင်း၃ပါးကြောင့်ဖြစ်တဲ့ယုတ်မူလို့တိစာယုတ်လို့ခေါ်တယ်နောက်တစ်ခါစတုစာယုတ်အကြောင်း၄ပါးလုံးကြောင့်ဖြစ်နိုင်တယ်ခုနကကာစိတ်ဥဒုအာရအကြောင်း၄ပါးကြောင့်ဖြစ်တယ်အဲ့ဒါဘာလဲဆိုတော့ပရမသောဟိုအာဝိနိဘောကယုတ်၈ခုလို့ခေါ်တယ်။ယုတ်၈ခုပေါ့အထူကြီးအာဘောတေသောဝါယောဩနာကန္တာရပါဩဇာဒီယုတ်၈ခု။နောက်တစ်ခါအာကတာလေးထည့်လိုက်။ယုတ်အစ်စ်မဟုတ်ဘူးသူကဟိုယုတ်ကလပ်ဒီနှစ်ခုအနည်းဆုံးဖြစ်လာရင်ဂျားကြားပေါ်လာပြီးတော့အာကတာယုတ်လေးပါတယ်။မြောင်ပေါင်းပြီးတော့ပါလာတာပေါ့။အဲ့ဒါကြောင့်ပင်မဖြစ်တဲ့ယုတ်၈ခုရဲ့ယုတ်ကလပ်တွေနဲ့မကင်းနိုင်နဲ့အာဂတဓာတ်လေးရဆိုတော့အကုန်လုံးကိုဘူးအဲ့ဒါကအကြောင်း၄ပါးကြောင့်ဖြစ်တယ်ဥပမာပထဝီဆိုတဲ့ယုတ်ကိုကြည့်ကံကြောင့်လည်းဖြစ်နေတာပေါ့နောက်တစ်ခါစိတ်ကြောင့်လည်းဖြစ်နေတာပေါ့ဥဒ္ဓတေဇောဓာတ်ကြောင့်ဖြစ်နေတယ်အာရအစာကြောင့်ဖြစ်နေဒီလိုဝဏ္ဏကန္တာရတော့ဥစ္စာအတူပဲအဝနာလေးနဲ့စဉ်းစားကြည့်ပေါ့ခုနကပထဝီတေဇောဘာရောတွေရတော့ဒါလေးသိချင်ပါလေဝနာလေးရထင်ရှားတယ်ဆိုပြီးတော့ကံကြောင့်ဖြစ်ရင်ဖြစ်မယ်ကံကြောင့်ဖြစ်တဲ့ဝနာလေးဆိုတချို့ကကောင်းတဲ့ကံကြောင့်ဆိုဝနာအစင်းလေးကလှမှာပေါ့အမကောင်းတဲ့ကံကြောင့်ဖြစ်တဲ့ဝနာအစင်းတက်ဆိုရင်တော့မလှဘူးပေါ့ကံကြောင့်ဖြစ်နေတယ်ဒီလူစိတ်ကြောင့်လည်းဝနာဆိုတာဖြစ်တာပေါ့ခုနကရုပ်အစင်းလေးဟာသိမ့်လာလို့ရှင်ယုံတိရလှနေဝန္နာလေးရလှနေသိမ့်မလှဘူးဆိုရင်ဝန္နာလေးရဆိုးနေမလှတော့ဒါစိတ်ကြောင့်ဖြစ်တဲ့ဝန္နာပေါ့ဒီတူဥရုအပူအေးကြောင့်ပြီးတော့ပူလို့ရှင်ယုတ်ကဝန္နာလေးရအစင်းတက်လေးရတမျိုးဖြစ်နေလေအေးလို့ရှင်တမျိုးဖြစ်နေလေအဲ့တော့ဥရုကြောင့်လည်းသူတို့ဖြစ်တယ်ဒီတူအာဟာရအစာကိုစားတဲ့အခါကြီးအစာကတခါလေမှာဝဏကိုလှလပါပါလေးဖြစ်အောင်လုပ်တဲ့အစာရှိတယ်ဝဏပြက်တော့
စင်မလောက်လုံးတဲ့အစာရှိမယ်ဆိုတော့ဒီဝဏ္ဏလေးကအစာကြောင့်လည်းဖြစ်တာပေါ့ဒီလူခန္ဓာအနတ်လို့ရတာရတာလို့ဩဇာလို့တရားတွေအတူတူပဲတော့ကံကြောင့်ဖြစ်တဲ့အခါမှာဥပမာခန္ဓာအနတ်ကတချို့ကအနတ်မွေးတယ်စားတဲ့အုံသုံးရင်တော့တကယ်ရှိလာတော့မသိဘူးစားတဲ့မှာတော့တချို့အမျိုးသမီးတွေဘုရားလက်ထက်တုန်းကဥပမာကရဝိနံကကြာညိုနတ်သင်တယ်လို့ဒီလိုပြောတယ်တချို့ကြတော့ကရဝိနံဆိုးတယ်ဟိုတဲ့ဒီငါးပုံနတ်နဲ့တူတယ်ဆိုပြီးတော့အဲ့လိုစားတဲ့မှာတွေ့ရတယ်အဲ့တော့ဒီကန္တာကံကြောင့်လည်းဖြစ်တာပေါ့ဒီလူစိတ်ကြောင့်လည်းဖြစ်နေတာပေါ့စိတ်ပုတ်ရင်ကန္တာကလည်းပုတ်ရင်ပုတ်တော့မှာပေါ့စိတ်လာရင်ကန္တာကအနံ့လေးကောင်းမှာပေါ့နောက်အဘူးအေးဒီတော့တော့နောက်အာဟာရအစာကိုတူရင်းသေးတဲ့စာရဲ့အနံ့လေးဆိုတော့ပေါ့နောက်ပြီးရတဲ့စာရဲ့အနံ့လေးဆိုတော့ပေါ့ဒါအာဟာရတွေပဲအဲ့ဒါကြောင့်မတူရအောင်ဒီလိုဝါရောနောက်ကန္တာရတာဩဇာရဲ့နောက်အာကတထက်ရဲ့ဒီရုပ်ကိုမျိုးကြီးအကြောင်းဒီလေးပါလုံးကြောင့်ဖြစ်နိုင်တယ်ဒါကြောင့်သူ့ကိုစတုစာအကြောင်းလေးပါချုပ်တဲ့ယုတ်ဆိုပြီးတော့အဲ့တော့ဧကစာယုတ်ကစတခုဒွိစာယုတ်ကတခုတိစာယုတ်က၃ခုစတုစာယုတ်က၉ခုအကုန်လုံး၁၁ရဲ့၁ရဲ့၃ရဲ့၉ရဲ့ပေါင်းကြည့်ဘယ်နှခုဖြစ်သွား24ခုဖြစ်နေအဲ့တော့ယုတ်28ခုရှိတဲ့ထဲကခု24ခုကိုဧကစားဒွိစားတိစားစတုစားလို့လို့ခွဲပြီးတော့ပြောလိုက်တဲ့အခါယုတ်24ခုဖြစ်နေတော့4ခုကျန်တယ်အဲ့ဒီ4ခုကိုကြတော့နာကုတောစီသမုဋ္ဌာန်လို့ဒီလိုခေါ်တယ်ကုတောစီဘယ်အကြောင်းကြောင့်မှနာမဖြစ်ဘူးအကြောင်းမဲ့ပေါ့ကံကံကြောင့်လည်းမဖြစ်ဘူးစိတ်ကြောင့်လည်းမဖြစ်ဘူးဥရုကြောင့်လည်းမဖြစ်ဘူးအာဟာရကြောင့်လည်းမဖြစ်ဘူးဆိုတော့အဲဒီအကြောင်း၄ခုဘယ်တစ်ခုကြောင့်မှမဖြစ်တာကိုနာကုတောစီသမုဋ္ဌံလို့ဒီလိုခေါ်လိုက်တယ်ပါဠိလိုအဲ့ဒါလည်းပဲဒီသင်္ချူကပြောတဲ့အတိုင်းပြောရတာပေါ့အထေရာတွေကပြောတဲ့အတိုင်းပြောရတာအဲ့ဒါဘာလဲဆိုတော့ကျန်နေတဲ့ဥပစီယတံတိစရတာအိဋ္ဌတာဆိုတဲ့၄ခုပေါ်လက္ခဏာရုံ၄ခုပေါ်အော်ဥပစီယဆိုတာစဖြစ်တယ်တံတိဆိုတာကဆက်ဖြစ်တယ်စရတာကညံ့သွားတယ်အိဋ္ဌတာကပြတ်သွားတယ်ဥပတိပဲမယ်ဥပကိုနှစ်ချက်သွားလိုက်တာဒါဥပပဲဥပစီယတံတိကဥပစရတာကထီအိဋ္ဌတာကပင်ဖြစ်ဒီပြပဲဖြစ်တာကိုနှစ်ချက်သွားလိုက်တော့တော့အဲ့ဒီဟာတွေကသူကယုတ်အားလုံးနဲ့သူကဆိုင်တယ်ယုတ်စဖြစ်တဲ့အခါမှာဥပစီယဆက်ဖြစ်တာကိုတန်တတိညံ့သွားတာဇရတာပြတ်သွားတာအိဋ္ဌတာဆိုတော့ဒီဟာတွေကဘာကြောင့်ဖြစ်လာတယ်လို့ပြောလို့မရတော့ဘူးဟုတ်လေယုတ်ဖြစ်ရင်သူပါနေတော့ဘူးတော့ဟောအခက်အတန့်လေးတခုသူကအဝတ္ထာကပြည့်ညက်သဘောနေပဲတကယ်ရောစဖြစ်တဲ့အခိုက်လေးကိုဥပစီရ။နောက်စက်ဖြစ်တာတန်တလီလိုရီသွားလိုက်တော့သူအခိုက်အတန့်လေးကိုပဲသူကခေါ်ထားတာခေါ်ထားတာကြောင့်ဘာကြောင့်ဖြစ်တယ်လို့သူသူတို့ကြောင့်မပြောဘူး။ဒါဘုံတို့အထင်ကြတော့အကြောင်း၄ပါးကြောင့်ဖြစ်တဲ့ထဲကျင်တာပေါ့။ဥပမာခုနကတော့ပထူရီတို့မှာတို့အကြောင်း၄ပါးကြောင့်ဖြစ်တယ်။ဆိုရင်အဲ့ဒီပထူရီစဖြစ်ရင်ဥပစီရပထဝီဆက်ပြင်းတန်တတိပထဝီကျင့်သွားရင်စရတာအဲပထဝီပြတ်သွားရင်အနေစတာဆိုတော့ဒါကကျန်တဲ့ယုတ်ဒီအပေါ်မှာသူကမူတည်နေတာဆိုတော့ခုနကယုတ်ကအကြောင်း၄ပါးကြောင့်ဖြစ်တယ်ဆိုလို့ချင်းသူတို့လည်းအကြောင်း၄ပါးကြောင့်ဖြစ်တယ်လို့ပြောရင်ပြောလို့ရတာပေါ့အပေါ်မှာအတွေ့အကြုံပြောတာတို့တော့အပြီးတော့မှပညာရှိတွေကလက်မခံဘူးနာကုတော်စီလိုပဲသူကပြောလိုက်တယ်အကြောင်းလေးပါလုံးကြောင့်မဖြစ်တဲ့ယုတ်လေးကအဲ့ဒါယုတ်တွေကိုပြန်ခွဲပြတာဒါခက်တဲ့လို့မုံတော့ဒီဘုန်းတော်ဒီဒါစာရီအတိုင်းချက်ပြောနေတော့နည်းနည်းခက်တယ်ပေါ့
ဒီလိုလေးကိုကကိုအတွေးလေးနဲ့ကိုပြန်တွေးမျက်စိနာနာရှာကိုဆိုတဲ့ငါကိုကိုမျက်စိလေးကိုကြည့်ကိုနားလေးကိုကြည့်ဟောဒါရီယာငါကံကြောင်းဖြစ်တာလားအဲ့လိုလေးတွေတွေးတာပေါ့ဒီလိုဘာဝရုပ်ကြားမှဖြစ်လာတာကံကြောင့်ပဲအသက်ဖြစ်လာတာကံကြောင့်ဟရိယဆိုတဲ့နှလုံးသားရုပ်လေးဖြစ်လာတာကံကြောင့်ပဲကံမပိုင်အဲ့ဒီရုပ်ကိုမျိုးဟာဘယ်တော့မှဖြစ်လို့မရဘူးနောက်ခုနကကာယဝိညာဉ်စုညာစိတ်ကြောင့်ဖြစ်လာတယ်စိတ်မပါပဲနဲ့ကိုယ်မူရာနှုတ်မူရာတော့ဖြစ်မှာအဲ့လိုလေးတွေပေါ့နောက်တရရုပ်ကိုတွေးစိတ်ဥရုနှစ်ခုကြောင့်ဖြစ်တယ်စိတ်ကပြောခြင်းစိတ်လေးပေါက်လာရင်တရအတန်လေးထွက်လာဥရုဒေဇောတန်လေးကြောင့်ပူတယ်အေးတယ်ကြောင့်အတန်လေးတွေထွက်တယ်ဒါကြောင့်တရရုပ်ဒီဥရုကြောင့်ဖြစ်တယ် Now လောဒမုဒ္ဒကာမညတာကရာယုတ်အထူးလေးတွေလည်းသူကယုတ်သီးသန့်ယုတ်ရလို့မဟုတ်ဘူးယုတ်လေးတွေပေါ်ပါနေတယ်နူးညံ့နေတယ်တော်ဘာဝကြာကြအစဉ်ပြေပြေလေးဖြစ်နေတယ်အလုတ်လောက်ရတာအစဉ်ပြေနေတယ်ဘယ်ဒီရုပ်သုံးမျိုးကစိတ်ကြောင့်လည်းဖြစ်နိုင်တယ်ဥရုကြောင့်လည်းဖြစ်နိုင်တယ်အာရကြောင့်လည်းဖြစ်နိုင်တယ်လူတွေတွေတွေးရတာပေါ့တော့ကြံနာတွေကြတော့သတုစာယုတ်အကြောင်းလေးပါလုံးကြောင့်ဖြစ်နိုင်တယ်လူတွေတွေယူကြည့်ရမယ်အဲ့လိုကြည့်ပြီးတော့နောက်တစ်ချက်ဘုံကတွားကျင်တာကအဲ့ဒီရုပ်တွေဘယ်လိုဖြစ်နေသလဲတဘွာလုံးပါမြတ်စွာဘုရားပြောတာစိတ်ဝင်စားဖို့ကောင်းတယ်လို့ဘုံတို့တဘွာတွေကြားတာအဲ့တော့အဲ့ဒီရုပ်ဖြစ်စဉ်ကိုကြည့်ခြင်းပထမစိတ်ဖြစ်စဉ်ကိုပထမကြည့်ရတယ်ဘာလို့လဲစိတ်နဲ့တိုင်းတာတော့ရုပ်ကိုတော့တဘွာမှာရုပ်စိတ်ဖြစ်စဉ်ဆိုပြီးတော့ဘုံအဲ့ဒီမှာခေါင်းစီနဲ့ရေးတာတဘွာလုံးမှာစိတ်ဘယ်လိုဖြစ်လာပရမအောင်ပဋိသင်္ဍေစိတ်ဖြစ်လာ။ဟိုဘွားနဲ့ဒီဘွားကိုဆက်ဆက်နေတယ်။ဟိုဘွားကသေလိုက်တော့သုတိသနာဖြစ်သွားပြီ။ဒီဘွားကဒီဘွားကစလိုက်တယ်ပဋိသင်္ဍေ။အဲ့တော့ဒီပဋိသင်္ဍေဒီဘွားမှာပရမအောင်ဖြစ်တဲ့စိတ်ကိုပဋိသင်္ဍေစိတ်ခေါ်တယ်။ဘာလို့လဲ။အရင်ဘွားရဲ့သုတိနဲ့ဒီဘွားရဲ့အစနဲ့အရင်ဘွားအဆုံးနဲ့ဒီဘွားအစကိုဆက်ပေးလိုက်တာ။ပဋိသင်္ဍေဆက်ဆက်ပေးလိုက်ဒါကြောင့်ပိဋကလေးစိတ်လို့ခေါ်တယ်။ဒါတော့ဘုန်းတို့ဒီကာမပိဋကလေးဆို၉ခုပေါ့။ဟိုရှင်းမှာတော့ကပြောခဲ့ပြီကာမပိဋကလေး၉ခုဆိုတာကကာဟုတ်တယ်၁၀လေး။အပယ်လေးပေါ်အတွက်ပိဋကတည်းရတစ်ခု။ဘာလဲဥပိ္ခာတန္တိရဏ။ဒီအကုသလဝိဝေဥပိ္ခာတန္တိရဏ။နောက်တကလူနဲ့အညာစားရည်ရဲ့ကုဒလာဝိပဲတန်ဒီရနာဆိုတော့အာယစီထဲမှာပဋိသန္ဓေနှစ်ခုရှိတယ်အာယပဋိသန္ဓေနှစ်ခုကိုလည်းခေါ်တယ်ဒုက္ကတိအာဟိလို့ခေါ်တယ်အပယ်လေးပုံရဲ့ဥပိ္ပခာတန်ဒီရနာအကုဒလာဝိပဲစိတ်ပဋိသန္ဓေတစ်ခုဒုက္ကတိအာဟိလို့ခေါ်တယ်ဒုက္ကတိဘုံမှာလူဘုံနတ်ဘုံဒုက္ကတိဘုံမှာဖြစ်တဲ့လူအညာသာနတ်အညာသာပဋိသန္ဓေစိတ်အညာသာဖြစ်တဲ့ကုဒလာဝိပဲဥပိ္ပခာတန်ဒီရနာဆိုပြီးတော့ဟိတ်မပါတဲ့အာဟိတ်ပဋိသင်္ဍေစိတ်ကနှစ်ခုရှိခဲ့တယ်။နောက်တကမာကုတုရဲ့အကျိုးဖြစ်တဲ့မာဝိဝတ်စိတ်တစ်ခု။အဲ့ဒါကလူကောင်းသူကောင်းတွေအဲဒီမှာညာပါမပါ။သင်္ခါရပါမပါထက်မထက်တရားတွေကွာသွားတာပေါ့။တစ်ခုမာဝိဝတ်စိတ်တစ်ခု။အဲ့ဒီအကုသလဝိပယ်ကုသလဝိပယ်လို့ခေါ်တဲ့အာဟိတ်ပဋိသင်္ဍေကနှစ်ခု။ဘာဝိဝစိတ်၈ခုဆိုတဲ့ပဋိသင်္ဍေစိတ်က၈ခုဆိုတော့ကာမဘုံမှာအဲ့ဒီပဋိသင်္ဍေ၁၀ခုရှိတယ်။ဘောခုပြောနေတာကဒီခုနကတိနာရဘသက္ကနာဒီဟာလေးကိုဂိုင်ပြောနေလို့ပဋိသင်္ဍေအားလုံးကိုမပြောဘဲနေတာ။ဒီကာမပဋိသင်္ဍေဆို၁၀ရှိတယ်။အဲ့ဒါအထူးစားနေမဟုတ်တော့ဒီဟာလေးပြောတော့ရှေ့ဟာလေးမေ့ရင်တော့ဒါတွေကမှန်တာတွေခက်နေလိမ့်မယ်။အဲ့တော့ကာမပဋိသန္ဓေ၁၀ရှိတယ်။အဲ့ဒီပဋိသန္ဓေစိတ်တည်ပင်ဒီတဘွာလုံးမှာဝီတိစိတ်တည်မဖြစ်ဘူးဆိုဘောဝဲအနေနဲ့ဖြစ်တယ်။အဲ့တော့ပဋိသန္ဓေဆိုတာကဘောဝဲကစိတ်အတူတူပဲ။ကာလချပါလေ
ဒီကာလကိုခွဲရင်ဒီပဋိသန္ဓေလေးကိုပဋိသန္ဓေအခိုက်လို့ခေါ်တယ်ဟိုပဋ္ဌာန်းထဲမှာအောက်ကံဒိဋ္ဌိနေလို့ခေါ်ရပါတယ်ပဋိသန္ဓေအခိုက်လေးနောက်တစ်ခါပဋိသန္ဓေခဏေဆိုပြီးတော့ပညဝါဒကျတော့ပဋိသန္ဓေခဏေလို့ပြောရတယ်ပါတယ်အဲ့ဒီပဋိသန္ဓေပြီးရင်ဉာဏ်နဲ့နောက်ကဓမ္မဝါလုံးသုတိမဖြစ်ခင်ဖြစ်အောင်ကိုပဝုတ္တိလို့ခေါ်တယ်လက်ရှိဆက်ဖြစ်နေတာမသေးသေးပဲဆက်ဖြစ်နေအပူပြီးအခါနောက်သုတိဆိုတော့နောက်ဆုံးဘုရားရွေ့လျှောသွားတယ်ပေသွားတယ်အခိုက်တော့ဒီဓမ္မဝါကိုအခိုက်အတန့်၃ခုနဲ့တွက်ကြည့်မယ်ဆိုရင်ပဋိသန္ဓေစိတ်လေးဖြစ်တဲ့အခိုက်ကိုပဋိသန္ဓေအခိုက်လို့ခေါ်တယ်ပဋိသန္ဓေကာလလို့ခေါ်တယ်နောက်ဆုံးသေးတဲ့သုတိစိတ်လေးဖြစ်တာကျွန်တော်သုတိအခိုက်လို့ခေါ်တယ်အဲကြားတဲ့ကပဋိသန္ဓေကနေပြီးတော့သုတိမတိုင်ခင်ကြားတဲ့ကိုပိုဒီအခါလို့ခေါ်တယ်ဘဝကိုသုံးပိုင်းပိုင်လိုက်တာအဲလိုသုံးပိုင်းပိုင်လိုက်တော့ပရမသုပဋိသန္ဓေစိတ်ဖြစ်မယ်အဲ့ဒီနောက်ပိုဒီအခါမှာကြတော့စိတ်တွေဆက်ဖြစ်သွားတာဘဝင်16ချက်အများဆုံးဖြစ်တယ်ဒါသဘာဝအများစုပြောနေတာဘဝတစ်ခုစလာပဋိသန္ဓေစလုပ်တယ်နောက်တစ်ခါဘဝင်16ခုဖြစ်တယ်အဲ့ဒီနောက်မှာမနှောတော်တာဝိဇ္ဇာဆင်ခြင်တဲ့စိတ်တွေဒီအချိန်မှာဆိုဥမာဟိုအမိတ်ပိုက်ထဲမှာဆိုရင်လူအကောင်ထဲတော့မပေါ်သေးဘူးမျက်စိတော့ဘာလို့မပေါ်သေးတော့ပင်စတော်တာဝိဇ္ဇာလို့ဘာလို့ဆိုတဲ့တရားတွေမဖြစ်သေးဘူးပေါ့မနှောတော်တာဝိဇ္ဇာတွေးတဲ့စိတ်လေးပေါ်လာဖို့အတွက်ဆင်ခြင်တဲ့မနှောတော်တာဝိဇ္ဇာလေးဖြစ်တယ်သူကဘာဆင်ညာလဲခုနပဋိသန္ဓေတရားဝါးလေးတယောက်ကအမိတ်ပိုက်ထဲရောက်လာပြီးတော့ပဋိသန္ဓေဖြစ်လိုက်တယ်ဘဝင်16ကျဖြစ်လိုက်တယ်ဖြစ်လို့သူကဆင်ခြင်တယ်ငါဘာဖြစ်လာလဲသူ့ကိုသူဆင်ခြင်တာပေါ့အဲဘဝရောက်လာတယ်ဘဝကမသိလိုက်တာသူစိတ်သမားကသူလှုပ်သူလှုပ်နေဖြစ်ပြီးတော့နောက်ဒေါ်ဘဇောခုနှစ်ကျင်းဖြစ်တယ်အဲ့တော့တရားဝါးတယောက်စလာရင်အဲ့ဒါဒေါ်ဘဇောစဖြစ်တော့တယ်အာဟုဆိုနေစလာတယ်လူတွေကအဲ့ဒီလောဇောဘဝနိကန္တိကလောဇောလို့ခေါ်တယ်ဘဝနိကန္တိကဘဝဆိုတာကသူလက်ရှိဖြစ်နေတဲ့ဘဝအဲ့ဒါကိုနိကန္တိကတွေ့တာနှစ်သက်တယ်လောဘအဲ့ဒါကြောင့်ဒုက္ခတဲ့တော်ဝါရဲ့ဘဝတော့လူတွေကကောင်းတဲ့ဘဝကိုရောက်လာတယ်သူကသူကောင်းမဆိုးမလဲအဲ့ဒီချိန်မှာပြီးမှာပေါ့အဲ့မဲ့သူရောက်ရာဘဝလေးကိုသူကနှစ်သက်သွားတယ်နှစ်သက်တဲ့လောဇောလေးဖြစ်လာတယ်အနည်းဆုံးအရိယာတိတောင်ဖြစ်တာပေါ့အနာဂံတိရလောဇောဖြစ်တာပေါ့သူရောက်တဲ့ဘဝကိုကျေနပ်တာပြောအဲ့ဒါကြောင့်ဒီတိဋ္ဌာန်ဖြစ်သွားတဲ့တရားဝါလေးတွေရတယ်ပဲသူတိဋ္ဌာန်ဘဝလေးကိုသူကကျေနပ်နေတာလောက်ဖြစ်တော့တယ်အဲ့ဒီလောက်ဘဝလေးကျေနပ်နေတာတော့အเจ้าဘုကောင်းတယ်နော်တွေ့ကျေတော့အဝိဇ္ဇာဖုံးတာကောင်းမဆိုးမှသူမသိဘူးဘဝတစ်ခုရောက်သွားတယ်အဲ့ဒါကြောင့်စိတ်အကျဉ်ဖြစ်ဖို့မြတ်စွာဘုရားအဲ့လိုပြောပြတယ်ပဋိသန္ဓေဖြစ်တယ်အဲ့ဒီနောက်ဘဝင်16ချက်ဖြစ်တယ်အဲ့ဒီနောက်မနောဒနာဝိဇ္ဇာဆိုတဲ့ဆင်ခြင်တဲ့စိတ်တွေဖြစ်တယ်အဲ့ဒီနောက်မှာအဲ့ဒီဘဝကိုကျေနပ်နှစ်သက်တွေ့တာတဲ့လောဘဇောဘဝနိကန္တိကလောဘဇောဆိုပြီးတော့ခုနှစ်ခြင်းဖြစ်တယ်ခုနှစ်ခြင်းဖြစ်တော့နောက်ကဒီလိုကာမအာရုံတွေပါတယ်ဆိုတရားယုံတော့ပါတော့ဖြစ်ရင်ဖြစ်မှာပေါ့တရားယုံပါရင်နောက်ကဘဝင်တွေဖြစ်ပြီးတော့စိတ်အစဉ်တွေဆက်ဖြစ်မယ်နောက်တစ်ခါတဖြည်းဖြည်းလေးအမေ့ပိုက်ထဲမှာကြီးလာပြီးတော့နေရွက်တွေပေါ်လာလို့ရှိရင်တော့အတန်တွေကြားလိမ့်မယ်အပြင်ဘက်ကအတန်တွေအမေ့ပိုက်ထဲကအတန်တွေသူကြားတော့မယ်မျက်စိကတော့မမြင်နိုင်ဘူးဘာလို့လဲပေါင်နေလို့နားတော့ကြားနိုင်ဒါကြောင့်ပုံစံမိခင်နေစူးစူးစူးမလုပ်ရဘူးစူးတဲ့နေရာမလုပ်ရဘူးလေရအတွင်းနေရာနတ်တော့ကြားနေတယ်သူကအဲလိုသူကဝီထီစိတ်တွေဖြည့်ပြီးတော့နောက်ဆုံးမှာသုတိဖြစ်မယ်ပေးမယ်ဒါဘဝတစ်ခုရဲ့အဲလိုစိတ်တွေကိုမပြတ်မဲနဲ့ဖြစ်ပြီးပြန်ဖြစ်ပြီးပြန်ဖြစ်ပြီးပြန်စိတ်ကိုမပြတ်မဲနဲ့သူကတစ်ခုပြီးတစ်ခုဖြစ်နေတာတကယ်လို့များကြားထဲမှာစိတ်ပြတ်သွားရင်ပေးတော့မှာဘဝစိတ်တွေကြားထဲကဝင်ဝင်ဖြစ်နေတာအဲ့ဒီလိုအခြေခံကိုစိတ်နဲ့တွက်ကြည့်လိုက်ပြောတာ၉နာရီတောင်ကြောတော့တိုင်နေနေလေးရှိသေးတယ်
အဲ့ဒီလိုရုပ်စိတ်အစဉ်ဖြစ်နေတဲ့အခိုင်အမာတကယ်လို့ခုလူသားတယောက်အနေနဲ့ပြောရင်တဘောမှာရုပ်ဖြစ်စဉ်ဆိုပြီးတော့အဲ့ဒီစိတ်နဲ့တကားနဲ့တွက်ပြီးတော့ကြည့်ရစိတ်နဲ့တွက်ကြည့်တဲ့အခါမှာတဘောမှာဘယ်လိုဖြစ်လဲဆိုတော့ဒီပဋိသင်္ဍေစိတ်ဖြစ်တဲ့အခါမှာပဋိသင်္ဍေရဲ့ဥပါတိပင်ရဲ့လို့ခန္ဓာငယ်3ချက်အခိုင်အတန့်3ချက်ဖြစ်တယ်စဖြစ်လာတယ်ယက်တည်နေတယ်မပြတ်သေးဘူးပြန်ကြတော့ပြတ်သွားတယ်ရုပ်တစ်ခုอ่ะစိတ်တစ်ခုอ่ะအဲ့လိုဆိုတော့ဒီပฏิတန်ဒီပထမဆုံးစတယ်လိုက်တဲ့ဥပအခိုင်လေးမှာကာယတတကကိုပါတဲ့ဥဆောင်တဲ့10ခုကိုရှင်းမှာတော့ပြောခဲ့ပြီကာယတတကတို့ဘာဟုတ်တယ်စကုတတကတို့10ခု10ခုတွဲဖြစ်နေတယ်ဒါကာယတတကဆိုတဲ့ရုပ်10ခုဖြစ်နေပြီဘာဝတတကလို့ခေါ်တဲ့ကြာမယုံလေးအဲ့ဒီမှာဖြစ်နေပြီ now ဝတ္ထုတတကလို့ခေါ်တဲ့အဲ့ဒီပဋိသင်္ဍေစိတ်ကိုယ်တိုင်ရဲ့တိယမိယအရိယဝတ္ထုယုံဆိုတဲ့ခေါင်းဆောင်ပြီးတော့ဖြစ်တဲ့10ခုအကုန်လုံးယုတ်ကလတ်3ခုပေါ့ကာယတတကကလတ်ကတစ်ခုဘာဝတတကကလတ်ကတစ်ခုဝတ္ထုတတကကလတ်ကတစ်ခုကလတ်3ခုဆိုတော့ယုတ်30ပေါ့အဲ့ဒီယုတ်30ကပဋိသင်္ဍေစိတ်ရဲ့ဥပ္ပအခိုင်မှာဖြစ်တာကမ္မဇယုတ်ဒီခုနကကာယဘာဝဝတ္ထုတို့ဆိုအဲ့မှာပြန်ကြည့်ကမ္မဇယုတ်တယ်အဲ့ဒီကမ္မဇယုတ်30စဖြစ်တယ်အဲ့ဒီယုတ်30ကိုဘုန်းဘုန်းတို့လူတွေခုပြောတာကလလရေကြည်လို့ခေါ်တာအဲ့ဒီယုတ်30ကိုပြောတာအာဟောဇီယာဘုန်းဘုန်းတို့ကြည်ညိုလုံးလို့မြတ်စွာဘုရားဘယ်နဲ့ဓာရီကိုသိနေရဘုရားဘာမှမှန်ပြောင်းနေလည်းမပါဘူးခုခေတ်ဆိုရင်တော့မှန်ပြောင်းနေပါလေကြည်ရင်တော့အဲ့ယုတ်တွေသိမှာပေါ့ဘုရားကမှန်ပြောင်းအောင်ပေါ့တန်ပြီးတန်ပြန်တော့ရင်လည်းကြည်တယ်အဲ့ဒါကလလရေကြည်လို့ခေါ်တဲ့ယုတ်30ဥပ္ပခိုင်မှာစဖြစ်တယ်အဲ့ဒါကိုเอกစားยุคလို့ခေါ်တာပေါ့ဒီနေရာမှာပဋိသင်္ဍေရဲ့ဥပမာမှာเอกစားကံတစ်ခုကြောင့်ဖြစ်တဲ့ยุค30ဖြစ်တယ်เอกစားยุค now အဲ့ဒီပဋိသင်္ဍေရဲ့ทีขณะရောက်တော့ทีขณะရောက်ရင်ခုနကံမစားရတဲ့ဆက်ဖြစ်နေတော့ခုနကာယဘာဝဝတ္ထုလို့ခေါ်တဲ့ဒီကံမစားยุคတွေရတဲ့ဆက်ဖြစ်နေတော့ဘာလို့လဲဆိုတော့ဒီကံမစားยุคကဥပ္ပတ္တိပဲအကုန်လုံးမှာဖြစ်တယ်စိတ်တစ်ခုတစ်ခုမှာ3ချိန်3ချိန်ဖြစ်မှာကမ္မဇာယုတ်ပါအဲ့တော့အဲ့ဒီပဋိသင်္ဍေစိတ်ရဲ့ကိုရင်ခဏမှာအော်ဘောဒီမှာရေးတာမှားနေပြီပုံဝဲရနေစားဒီစိတ်ကစားမဖြစ်သေးဘူးဘောမတ်တမဲနဲ့ဒီစိတ်ကစားဖြစ်ဖြစ်တယ်ဒီခဏမှာခုနကမ္မဇာယုတ်ကလည်းဖြစ်မယ်ပုရုဇာယုတ်စဖြစ်လာဘာလို့လဲဆိုတော့ဒီကာယဘာဝဝတ္ထုဆိုတဲ့ဒီရုပ်တွေဖြစ်တဲ့ကောင်တေဇောဓာတ်တွေအဲ့ဒီမှာပါတယ်လေအဲ့ဒီတေဇောဓာတ်ကဒီမှာစဖြစ်တယ်ဒီကြတော့ထီရောက်ပါထီရောက်သွားရင် तू ကစပြီးတော့ဥရုဇာယုတ်ကိုဖြစ်စေနိုင်ပြီတော့တေဇောဓာတ်လိုတဲ့ဥရုကြောင့်ဖြစ်တဲ့ရုပ်ဒီပဋိသင်္ဍေရဲ့ထီခဏအလို့စဖြစ်တယ်ထီခဏနေတော့မပြတ်ဆက်ဖြစ်နေမှာပဲဥရုဇာယုတ်ဒီဒါကြောင့်ပဋိသင်္ဍေရဲ့ထီအခိုင်လေးကြတော့ဒွိစာယုတ်လို့ဒီလိုခေါ်တယ်ဟိုပဋ္ဌာန်းထဲမှာဧကစာဒွိစာတိစာသုစာဆိုပြီးတော့ဒီပိဿာဒနာပစ္စည်းတွေဖြစ်တဲ့အခါမှာအဲ့ဒါတွေချိုးထားတာပြီးတော့ပဋိသင်္ဍေရဲ့ဥပ္ပခဏတုန်းကဧကစာလို့ခေါ်တယ်ကံတစ်ခုကြောင့်သာဖြစ်တဲ့ယုတ်30ဖြစ်တယ်အဲဒီအခိုက်ကိုရောက်လာတဲ့အခါကျတော့ကံမစားယုတ်ကလည်းဖြစ်တယ်ဥရုစာယုတ်ကလည်းအဲ့ဒီမှာစဖြစ်ပြီဆိုတော့အဲ့ဒီမှာဒွိစာယုတ်ဖြစ်နေဒီအတူဘယ်ခဏကြာတော့လဲပဲကာမစာနဲ့ဥရုစာဒွိစာယုတ်ပြီးတော့ဒွိစာဒီမှာနှစ်ခုဖြစ်တာပေါ့နောက်ဒီကြားထဲမှာပေါ်ဝင်ပြီးတော့ဟောဟောဟိုင်းနောက်မှာကြာနေတယ်ပေါ်ဝင်လို့ဒီလားမှာခုနပဋိသင်္ဍေပွင့်စကြောချက်ထဲမှာပထမဆုံးပေါ်ဝင်ပေါ့ပထမပေါ်ဝင်အဲ့ဒီပရမဘဝရဲ့အခိုင်အမာကံမစားလည်းဖြစ်မယ်တော့ကံမစားတော့စိတ်အားလုံးကိုတော့ဖြစ်တာဟောဒီမှာစိတ်ဥစ္စာစပေါ်လာဒီဘဝင်စိတ်နဲ့အတူအဲ့ဒီဘဝင်စိတ်ကြောင့်ဖြစ်တဲ့စိတ်ဥစ္စာမျိုးအဲ့မှာစပေါ်လာပြီ
နောက်ခုနဥရုဇယုတ်ကလည်းပုံမယ်ဆိုတော့ဒီပထမဘုံရဲ့အခိုက်လေးမှာဆိုရင်တိဇယုတ်ဖြစ်လာပြီကာမဇယုတ်စေတဇယုတ်ဥရုဇယုတ်တိဇယုတ်ဖြစ်လာပြီတော့ဧကဇကဥပက္ခဏပဋိသန္ဓေရဲ့ဥပက္ခဏမှာဧကဇကံကြောင့်တစ်ခုသာဖြစ်တယ်ထိခဏကြတော့ဒွိဇကံကြောင့်ပုရုကြောင့်ဖြစ်တဲ့အကြောင်းတစ်ခုကြောင့်ဖြစ်တဲ့ယုတ်နှမျိုးဖြစ်လာအဲဘင်ခဏကြောင့်လည်းအတူတူပဲကံစားနဲ့ဥရုစားနဲ့ဒွိဇပြီးတော့ဒွိဇနှစ်ချိန်ဖြစ်တယ်ပေါ့နောက်ဘဝင်16ချက်ဖြစ်တဲ့အခိုက်မှာပထမဘဝင်ကနေစပြီးတော့စေတဇာယုတ်ကစဖြစ်လာဥပအခိုက်လေးမှာဖြစ်လာတော့ကမ္မစာအနေဖြစ်တယ်စေတနာအနေဖြစ်ပြီးဥရုဇာအနေဖြစ်ဆဲဆိုတော့တိဇာယုအဲ့ဒီမှာပထမဘဝရနေစပေါ်လာပြီးတိဇာယုအဲ့ဒီအနေတဖြည်းဖြည်းအဲ့ဒီကလေးလေးကြီးသွားတော့နောက်အမေစားလိုက်တဲ့အာဟာရဓာတ်တွေကသူ့ရဲ့ချက်ကျိုးကနေပြီးတော့ကလေးလေးရဲ့ပိုက်ထဲဝင်သွားတဲ့အခါမှာအာဟာရပြန့်နှံ့တဲ့အချိန်ဆိုရင်အာရဇာယုပေါ်လာပြီကမ္မဇာယုတ်တရားလည်းပဲစိတ်ဖြစ်တိုင်းဖြစ်တိုင်းဖြစ်နေပြီစေတဇာယုတ်ကလည်းအဲ့ဒီစိတ်ရဲ့ဥပအခိုက်မှာဖြစ်တယ်ဥရုဇာယုတ်ကတော့ပိုများသေးတယ်ဖြစ်နေတာအဲ့တော့အဲ့ဒီမှာကျတော့စတုဇဖြစ်လာပြီပေါ့အာရဇပြန့်နှံ့လာတော့အေဇာဒီဇာတိဇာစုဇာအဲယုတ်တွေဖြစ်ပေါ့အဲ့ဒါတသက်လုံးအဲ့ဒါဖြစ်နေတယ်အဲ့ဒီယုတ်တွေဖြစ်တော့နောက်ဆုံးမှာသုတိနေတော့မယ်ဒီရင်ကာမစာယုတ်အဲ့ဒီအချိန်မှာမဖြစ်နိုင်တော့သုတိစိတ်ကလည်းပြန်ပြီးတော့နောက်ပြန်တွက်လိုက်သုတိကိုတစ်ထားလိုက်တော့နှစ်သုံးနှစ်ငါးချောင်းကိုကြည့်လို့ဆက်ခွန်တရားဒါကြောင့်သုတိစိတ်မှာပြန်၍ရည်တော့ဆက်ခွန်နှစ်ချက်မြောက်တော့စိတ်လို့ဒီလိုပြောတယ်သုတိစိတ်ကဖြောင်းပြန်ပြန်၍ရည်တော့ဒီလိုပြောတယ်ကျွန်တော်အဲ့ဒီချက်ကုန်တဲ့ချက်ရဲ့ဒီဥပအခိုက်ကမ္မစာယုတ်နောက်ဆုံးဖြစ်တာဟောဒီနေရာလေးမှာနောက်ထပ်ကမ္မစာယုတ်တွေမဖြစ်တော့ဘူးဘာလို့လဲဆိုတော့ဒီယုတ်တစ်ခုရဲ့ယုတ်သက်ကသူကချက်ကုန်တဲ့ချက်ရှိရမှာလို့ကျေးဝါတော်ကဒါရီယာပြောရယုတ်သက်ကချက်ကုန်တဲ့ချက်ကြီးချက်ကုန်ကြီးရတော့ဒီကမ္မစာယုတ်ဒီသုတိစိတ်ကပြန်ဖြောင်းပြန်ပြန်ကြီးလိုက်တော့ဒီ second chamber ဆီမှာကံစားယူဟောဒီဥပအခိုက်လေးမှာကံစားယူကနောက်ဆုံးဖြစ်တယ်။ပုံမှန်ဆိုရင်ဒီစိတ်အားလုံးမှာကံစားယူပြန်ဖြစ်တယ်။သို့တော့ဒီမှာကျတော့ second chamber ရဲ့ဥပခဏမှာကံစားယူနောက်ဆုံးဖြစ်တယ်။နောက်ဆုံးဖြစ်ပြီးတော့ဒီကျတော့ပေရမှာဟိုသုတိမှာ။ဘာလို့လဲကံစားယူကသုတိနဲ့အတူတူချုပ်ရတယ်။တကယ်လို့များဒီနားလေးမှာဥပမာဒီဆက်ခွန်နေပြောစေရဲ့ဒီထီခဏမှာကံစားယုတ်ဖြင့်ဟိုသုတိနောက်မှာကြာမှာအဲ့ဒီကောင်အသေးပါဘို့တော့ဘင်ခဏမှာလည်းဖြစ်တယ်ဆိုရင်ဟိုနောက်ကနှစ်ကြိမ်နောက်မှာသေးမှာပေါ့တော့16ခုမြောက်မှာတကယ်လို့ကံစားယုတ်ဖြင့်လည်းဒီသုတိဖြစ်တဲ့အခိုက်မှာကံစားယုတ်ကမသေးသေးဘူးဖြစ်တယ်ဆက်ခွန်နေချက်ပြောအသက်ရှင်အဲ့ဒါကြောင့်မလို့သုတိစိတ်ကပြန်၍ရှိလိုက်တော့သက်ခွန်နှစ်ချက်မြောက်စိတ်ရဲ့ဥပအခိုက်မှာကမ္မစာကြောင့်နောက်ဆုံးဖြစ်တယ်။အဲ့တော့မဖြစ်တော့ဘူး။တကယ်လို့ဘာလို့မဖြစ်တာလဲဆိုသူ့ရုပ်ရဲ့သဘာဝကစိတ်သက်ခွန်နှစ်ချက်အသက်ရှိတယ်။သူ့နောက်မှာဖြစ်နေလို့ချင်းသိပြီးတဲ့နောက်တော့မှကမ္မစာယုတ်တွေဆက်ဖြစ်နေမှာပေါ့။ကမ္မစာယုတ်ကသုတိနဲ့အတူတူသိရတယ်။အတူတူဖြစ်ရချုပ်ရတယ်။အဲ့ဒါကြောင့်သုတိကြောင့်ပြောရရင်သုတိနဲ့ဒူးဘတ်တော့ဆိုပြီးတော့ကံစားယုတ်နောက်ဆုံးအဲ့ဒီမှာဖြစ်တာအဲဈာထဲမှာစေတစာယုတ်တွေဥရစာယုတ်တွေဖြစ်တာပေါ့တကယ်လို့ဒီစေတစာယုတ်တွေဖြစ်နေရင်ဥမာ16ချက်မြောက်မှာစေတစာယုတ်ဖြစ်ရင်သူဟာဒီစေတစာယုတ်ကဒီမှာချုပ်သွားမယ်အဲနောက်ကဒီစိတ်တွေကြောင့်ဖြစ်တဲ့စေတစာယုတ်တွေဖြစ်ရင်ဒီသုတိနောက်လည်းပဲစေတစာယုတ်တွေဆက်ဖြစ်တာပေါ့နောက်ဆုံးအဲ့ဒီစိတ်သုတိရဲ့ဥပအခိုက်လေးမှာတောင်မှစေတဇာယုကဖြစ်တယ်ဖြစ်ရင်အဲ့ဒီစေတဇာယုတွေကသုတိသေးပြီးတဲ့နောက်မှာဒီမှာခန္ဓာငယ်နှစ်ချက်နောက်ကသူကခန္ဓာငယ်အကုန်လုံးက50ချက်ရှိတော့ဘူး50ချက်ရှိတော့ဒီမှာနှစ်ချက်န
နှစ်ချက်ဆိုတော့နောက်က49ချက်အဲ49ချက်ကြာမှာစိတ်ဓာတ်ရုပ်ကချုပ်သွားတာစေတသာယုကဆိုလိုတာသုတိရဲ့ဥပအခိုက်အထိစေတသာယုကဖြစ်တယ်စေတသာယုကဥပအခိုက်ဥပအခိုက်မှာဖြစ်တယ်ဥရဇာယုကပြောကြမှာမလို့ပေပြီးလိုက်မယ်ဥရဇာယုကကြီးဖြစ်တာဒါကြောင့်ပေတဲ့ယောကလကိုဥရဇာယုကလလို့ခေါ်တာအဲ့ဒါကျုပ်ဖြစ်ပုံရဲ့အကျဉ်းချုပ်ဒီတော့ဘဝတစ်ခုပဋိသင်္ဍာန်တွေပထမဆုံးစရင်ကံကစားယုတ်တစ်မျိုးသာဖြစ်တယ်။သို့သောကံကစားယုတ်ကလပ်က3ခုယုတ်ပေါင်း30ကလလာရေးချင်အဲ့ဒီပဋိသင်္ဍာန်တွေရဲ့ဥပအခိုက်အဲ့ဒီအခိုက်ဆိုရင်ဥရုဇာယုတ်မှာဖြစ်လာပြီ။ကံကစားယုတ်နဲ့ဖြစ်တယ်ဆိုတော့ဒွိဇ။ဘယ်မှာလဲပဲကံကစားယုတ်နဲ့ဥရုဇာယုတ်ဖြစ်တယ်။ဒါကပဋိသင်္ဍာန်တွေနောက်ပထမဘဝပထမဘဝမှာဆိုစေတသာယုတ်စဖြစ်ပြီ။အဲ့တော့ပရိသန္ဓေဤနောက်ပထမဘဝမှာစ၍စေတသာယုတ်ကဖြစ်လာပြီ။နောက်ကစိတ်ရဲ့ဥပါဒိုင်းသူဖြစ်မယ်။နောက်ခုနကံစားတွေကလည်းဖြစ်နေမယ်။ဥရုစားတွေကလည်းဖြစ်နေမယ်ဆိုတော့အဲ့ဒီနေရာမှာပြိစာဖြစ်ပြီးပထမဘဝကနေစတယ်။နောက်အာဟာရပြန့်နှံ့ပြီဆိုရင်အာဟာရစာယုတ်ကပါလာတော့၄ခုစလူစာယုတ်ဖြစ်တယ်။ဘယ်ထိအောင်ဖြစ်တယ်လဲ။ကံစားယုတ်တွေကဥပ္ပတ္တိပဲဥပ္ပတ္တိပဲဖြစ်တိုင်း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 ဖြစ်နေတာဒါကြောင့်မျက်စိတွေကတခါတည်းဆက်ဖြစ်နေတာဟုတ်တကယ်လို့မဖြစ်ရင်မျက်စိကတခုသာဖြစ်လာရင်တော့ကြမ်းတဲ့စိတ်တွေအတွက်မဖြစ်ဘူးဆိုရင်မျက်စိကွယ်သွားမှာပေါ့အဲ့တော့သုတိစိတ်ကနေပြောင်းပြန်ပြန်ပြီးတော့နောက်ဆုံးဖြစ်တဲ့စိတ်18ချက်မြောက်စိတ်မှာနောက်ဆုံးအဲ့ဒီကံစားရုပ်ဖြစ်တယ်အဲ့နောက်မဖြစ်တော့အောင်လေရုပ်တဘာဝ18ချက်အသက်ရှည်လို့တကယ်လို့နောက်ပိုင်းဆက်ဖြစ်ရင်ကိုသေပြီးတဲ့နောက်မှာပါရုပ်ကမသေးပဲကြံနေမှာပေါ့ကံစားရုပ်တည်းရကံစားရုပ်တည်းစုတင်တဲ့အတူတည်းရအဲ့ဒါကြောင့်18ချက်နဲ့တတ်မှတ်တယ်အဲစိတ်စားရုပ်ကတော့အဲ့ဒီစုတည်ရဲ့ဥပါဒိဆက်ဖြစ်နိုင်နေတယ်ရဟန္တာတို့စုတည်ရလွဲလို့ပေါ့အဲ့ဒါကြောင့်စေတသာယုတ်ရဲ့နောက်ဆုံးဖြစ်တဲ့ကသုတိရဲ့ဥပ္ပါဒ်ဖြစ်တယ်ဥရုဇာယုတ်ကတော့ဆက်မပြတ်တခါလဲဆက်ဖြစ်တယ်အဲ့ဒါယုတ်ဖြစ်စဉ်စိတ်ဖြစ်စဉ်စိတ်ဖြစ်စဉ်နဲ့တွက်ပြီးတော့ယုတ်ဖြစ်စဉ်ကိုပြောရတယ်အဲဘောမောင်ရတာမသိဘူးအဲ့ဒါယုတ်တဘဝရဲ့ဖြစ်စဉ်ကိုစိတ်ရဲ့ဖြစ်စဉ်နဲ့တွဲပြီးတော့ဘယ်အချိန်မှာဘယ်လိုတွေဖြစ်နေကြလဲဒါများစွာဘုရားခေါ်ထားတဲ့အတိုင်းပေါ်လို့ကဒါရှင်းပြ။အဲအဲ့တော့ရုပ်ဖြစ်စဉ်နာမ်ဖြစ်စဉ်အဲလိုအဲ့ဒီရုပ်ဖြစ်စဉ်မှာလည်းပဲကံကြောင့်စိတ်ကြောင့်ဥဒ္ဒေကြောင့်အာဟာရကြောင့်လို့ဖြစ်တဲ့အတွက်ကြောင့်ကိုယ်ရုပ်ကောင်းမှုအတွက်ကံကောင်းအောင်ကြိုးစားရမယ်စိတ်ကောင်းအောင်ကြိုးစားရမယ်ဥဒ္ဒေဆိုတဲ့အေးအပူပြောင်းကြိုးစားရမယ်အာဟာရလို့ခေါ်တဲ့တင့်တော်တဲ့အာဟာရစားပေးရမယ်အဲ့ဒါဆိုရင်စိတ်ကလည်းကောင်းနေပြီပေါ့ရုပ်ကလည်းကောင်းလာပြီပေါ့ကိုယ့်ကိုအဲ့လိုပြုရင်ကျူရမယ်ဇုံးကဒါပေးလို့မရအောင်အမေဖေးကပေးလို့မရအောင်အဲ့ဒါမြတ်စွာဘုရားရဲ့အဲ့လိုတရားတော်တည်ရင်ကိုယ့်ရဲ့စိတ်ကိုပြင်စိတ်ပြင်ရင်ကံမပြင်ပြီးသာဖြစ်တော့တာပေါ့ဘာလို့လဲကံဆိုတာစိတ်နဲ့အတူတွဲဖြစ်လာအောင်ဒါကြောင့်စိတ်ကောင်းအောင်မွေးဂျာဒီဥရုညီမြအောင်နေအစာအာဟာရညီမြအောင်နေအဲ့ဒါဆိုရင်စိတ်တွေကောင်းမယ်ယုံတွေကောင်းမယ်အသက်ရှိမယ်ဆင်းလာမယ်အဲ့ဒီသဘောကိုသိပြီးတော့အားလုံးကိုယ်စိတ်ကိုယ်ရုပ်ကိုပြင်နိုင်တဲ့လာလာပါပါဘဝကိုဖြတ်တန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်း gain ကိုထုတ်လိုက်ပြီးသာဓုအာတုသာဓုသာဓုသာဓုကဲဘုရားသာသနာနဲ့ဒီကနေ့ကိုချုပ်မယ်ဘုရားသာသနာဘုရားသာသနာသီလတိတ်တုဘုရားသာသနာသီလတိတ်တုဘုရားသာသနာသီလတိတ်တုသာဓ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 ု
ဟုတ်ပြီအာတဲ့ယဒုီံအကောင်စိတ်မသွားပဲနဲ့နားထောင်ကြတော့ဒီဟောပြောပြန်တာတော့နည်းနည်းနားလည်လို့လို့ရှိရင်ရှိမယ်မှတ်မိဖို့ကြတော့ခက်တယ်ဒါတော့ခက်မှာပေါ့လေမမှတ်မိကိစ္စမရှိဘူးသဘောလေးပေါက်တော့ဘောပေါက်တော့ပေါက်ကိုလေ့ကျင့်မှုကိုစိတ်ကိုယုတ်ကျန်လာပြန်အေးငေါ့ပေါက်ရင်လည်းဆွေးနွေးနိုင်တယ်ဆွေးနွေးလို့ရတယ်ပြောကျန်လာပြန်ပောက်တယ်ဗျာเออဟုတ်ပြီအဲအဲ့ဒါဆိုရင်ဒီနေ့ညီဝန်ချုပ်လိုက်ပြီးတော့နောက်ပြင်ကဓမ္မပဒနဲ့တွေ့ကြမယ်